I don't be the next Saturday. In them Sunday game, the passion fit the passion. Number that down, James of just be the Chico Buza, from your man, Chavas. Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada. Nene dina namyalo minglava dine nitao nasadukune sidalabai satya chada brini bole akulashi teni dagaro sidide bai ma pawende ni nakudega tengaha ni manega wino sa tene manega teno logudra tengani pidwabi logudra biyen mego lama po number 6 ka logudra 4 နဲ့ 5 ka mego mego tengahani Mehego Tengaha Ni Ulangava be Turube Lagodra and Mego Garo Zan Pramazan, Duriazan, Dariazan, Studazan, Bismazan Kama Zan Dudia Tadia Satota Pinsama Tarigara Kuma Pin Nidam Hobo, Dumyama Pida. Tame Medo Podo, Zandu Sudaga, Mienjana Satine Bahama Samu, Mienjana Satiga Kama. Mini Kama Sebe. Do the Yana Pinibizi. Mini Kama Sebe. Hua Megosuro, San Wenzanido, San Yadon, Kanago Biora. Obi Pramazan. Pramazanga with the Wizara. Pidi Duka Egada, Duria Zanga Wizara, Pidi Duka Egada, Tadia Zanga, Pidi Duka Egada, Sadoda Zanga, Duka Egada, Pesamazanga, Ubeka Egada. Nagoa, Nasana Konabashi, Nasa Konabago, in the Pramazanga, Tomba, Duria Zan, Tomba, Tadia Zan, Tomba, Sadoda Zan, Tomba, Pesamazanga, Sangava. Pramazadomaga, Rubaku do Pramazan, Wibe Pramazan, Korea Pramazan, Tomba Bono. Papilo Pesamazan Jaro, Sangava Pitazo, Aruba say Sanababa. Rubadega, Tomba, Arubaga, Sanaba, Bono, Sangaba. Aruba say Sanabadi. Pesamazango, Jambi Ma Atoga. Ado de Kama, Jala de Bono, Rajamudu, Pesamazango, Chicken Be Ma Jala de Zamorodugo, Pesamazan, don't. That's also no Chia, Pramazan. Tengani Jide Kama Bono. Tobanas and Tobanas the Pago Bam. You are saying my father said that she did. You are not Hong Chop. Any other man. Hongaro, Mapim de Balime, Taba Seda Narana. Never chocolate, a game of Jibo Lure, Shema with the Balam Baula, Pine, Temabono. We are Tobana said the day Palma, Domana Sego, Domana said the Sako, Dom, Ne, J. Raga Domana said the day. Ditema Uri, Domane, Apamia, Napa. On Ngaba, no? Dingabaga, Nana, Krasi. Premezango, Yanet Chema. Tomo wins on the Chema. Woody, Mishibu. Zan ya out of the Chimaro, Woody Shia. Shang Jema Zayana go. Tame Zayana Chema, Shanzia, Malobu. Shang the Mini Johnny Mashama Bob, Mammy Majaba Shang the Duramando. The young man did a Bogo dia. Zan was on the Bogo diama, Shanzia, Malore, Woody Domba, Mashimabu. Down the Jardino. Mego, Zan man the Mia.
Wiridi Mashima. Pido, Nana Grazida, Apamian Naba. In Amago Rosano, Jan and the Lord of Tatiama Bono. Pido, Ja Nida ye, Mayada Tatiame. Kujime, Ramazan, Lomba. Udo, we be Korea. Tabasera Rana said they con a bar, Yale. Pido, against the Chaupa Yale. Pido, to the Tobana, Sepidamulo, Tobana Rana said they Sakuba Yale. To the Mahego Pidamulo, Shamjinzam no Adamodo, Rididoma, Mayaba. Apamia Nabayame. Pina the Bayame. That's all the Nasan Navahema, Toma Gino, Nasanaba Jamabo. Pido Tabasera Rana, because they do Sadoma. Alon Subon, Dons and Nava. Da Jan and the Miano, Jan and the Mia. The Altema, Nakuma Pivo. Who's on a Zangali? Grunago, Wezada Bogo, Gruna Zanyamabo, Murida Boadabo, Murida Zanyamabo, Muduno, Mida, Gruna, Murida Upecasio. Apamia Livashide. Mida Wenzan, Mida Zanyamabe. Louis Dujamabono, Zayan de Lubioyi. Camtan alone job, Yadetina, Mohobu, Camtan Lisa. Camtan Lisa. Camtan Lisa got Aduba Seba. Aduba Seba. So, Pramas and Mayam. Bido, Katai, Seba. What of Tusan, Katan Yaroli, Pramas and Dudias and Dalias and Sedudas and Business and Konyam. Bido, another D. Another D. Seba. The another D. Seba Majara, both another D. Another D. Sashi, Shika Shepaga, and Samia. Pido, Apamian Liba. Apamian Liba. Pido Aha, Re, Padigula Dena, Taba. Pido, Seduda do water, Taba. Pido, Aroba, Liba. Sang of your Yamlo. Aduba boy, Aduba never the Pramazan. Too many Pramazan Babida. Take a loop or no, take a loop. The Pramazayabita Poco Dioga, Mida Gruna Mudida Ubecasure, the Mawera dea liver teganida. The Baba Wameswing, Santayari. Utubu, Pramayaraga Aduanayari. Duriayaraga, Midana Yayame, Bruna Yayame, Mudina Yayam, Dubono, Adamo, the Gelumia, Pramazayata de Pogo Tega, Gruna, Oani Yen. Tomo Mudida Wani Yen. Gruna Pimabo, Murida Pimabo. The Chuja Gruna Murida Mabo, Tibala. Pramazan. Gruna Murida Mababu. Tajamo, the thousand Lava Suraga. Zayade Pogo Alo. Mida, Gruna Murida Ubeka Sadi, Buani de Pogo de Yura Bar. Kujili, Aduba Camtania Yada Pramazan Swing, Gruna Murida Mabaulo. Apaminya Livatega, Gruna Murida, Boa, Nine de Pogo, Boa, Nide Pogo, Yura Bar. I know do a piezon, thousand and Lava Yora. Tegelumia. Aduba Camtan, Boa de Pogo Swing. Apamian about tap short, Mayahu, as we call, shaw, Soko, Tomaramia, Ne, Maya. Tomiaraga, Zan Wenzaniam, Niamulo, Zampinamulo. Toma Mayavo, Nega Miaraga. Gruna Muria Wenzaniam Hoda. Tegaroya, Tegaro Dina, Tassan Donsan Navana Bioravia, Tegayama, Donzane, Tomare. Tegalumia, Premazan Wenzana Bogoa. Gruna Wenzani came as so yen, Gruna Wenzames Bono. Oh, Shaw, Sako, Tomiabu, Tame. Gruna Wenzan, Gruna de Lonyama. Pia Binadeva. Don't the don't have the long chair, don't the leap it. I remember about Pia to your map. Pramazan got
နာမေတာပရမဇန်တူတာအာယုံကမတူဘူးအာတုဘာကိုအာယုပြုပြီးတော့ပွားခဲ့မယ်ဆိုရင်လည်းပရမဇန်ရတာပဲမေတ္တာကိုပွားရင်လည်းပရမဇန်ရတာပဲကရုဏာပွားရင်လည်းပရမဇန်ရတာပဲပြီးတော့မုရိဒပွားရင်လည်းပရမဇန်ရတာပဲဥပက္ခပွားလို့တော့မဆိုင်ဘူးနော်ဥပက္ခပစ္စမဇန်တစ်ခုတည်းကိုဒါကြောင့်မို့ပရမဇန်လို့ရိုးရိုးလေးပြောတဲ့ခါမှာဖြစ်နေတဲ့ခါမှာစိတ်က35ပါးအလုံးစုံရနိုင်ပါတယ်တဲ့ဒါအများဆုံးပေါ့နော်အများဆုံးရနိုင်ပါတယ်တဲ့တကယ်လို့မြားပေါ့ဒီပရမဇန်သမားကအတုဘကိုပွားနေတဲ့ပုဂ္ဂိုလ်ပရမဇန်ရရင်တဲ့35ပါးမဖြစ်နိုင်ပါဘူးတဲ့33ပါးပဲဖြစ်တာပါတဲ့အဲဒါသူကအနည်းဆုံးဖြစ်သွားတာအနည်းဆုံးတကယ်လို့မြားကရုဏာကြောင့်ရရတဲ့ပုဂ္ဂိုလ်ကရုဏာကမ္မထံကိုပွားနိုင်မယ်ဆိုရင်တဲ့ကရုဏာတစ်လုံးထက်34ပါးဒါကြောင့်တကယ်နဲ့သူကသုံးတယ်ရှုပ်တယ်ဆိုတာတယောက်နဲ့တယောက်ဒူမမတူပါဘူးကိုယ်တိုင်တရားထိုင်တဲ့ခါမှာကြည့်မေတ္တာပို့တဲ့ချိန်နဲ့အာနာပါနရှုတဲ့ချိန်မတူဘူးအာနာပါနရှုတာပဲလေမေတ္တာပွားတာပဲလေဒါပေမဲ့ယောဂီတွေအရောက်တရားရှိတဲ့ဆိုပါစို့ကမ္မဋ္ဌာန်းဆရာကအာနာပါနပဲပေးထားရင်အတွေ့အကြုံမရှိတဲ့ပုဂ္ဂိုလ်အာနာပါနပဲလုပ်မှာပဲဒါပေမဲ့တရားထိုင်ဖို့တဲ့ပုဂ္ဂိုလ်လည်းဖြစ်မယ်စာနဲ့သင်ဖို့မဲ့ဆိုရင်ကိုယ့်ရဲ့ဇရိုက်နဲ့ကိုက်ညီတဲ့ကမ္မဋ္ဌာန်းကိုနားလည်တဲ့ပုဂ္ဂိုလ်ကြတော့ဆရာပေးတဲ့ကမ္မဋ္ဌာန်းကိုအမထုတ်ဘူးအရောက်တရားရှိတာတော့မှန်တာပေါ့တမာရိယာလွယ်စေတဲ့ကမ္မဋ္ဌာန်းကိုပွားလိုက်မယ်အဲဆိုရင်အာနာပါနပွားတဲ့ပုဂ္ဂိုလ်လည်းရှိမယ်ကရုဏာပွားနေတဲ့ပုဂ္ဂိုလ်လည်းရှိမယ်မုဒိတာပွားနေတဲ့ပုဂ္ဂိုလ်လည်းရှိမယ်မေတ္တာပွားနေတဲ့ပုဂ္ဂိုလ်လည်းရှိမယ်ကမ္မဋ္ဌာန်း40ရှိတာကိုအဲဆိုဇံရတာချင်းတူတာမှန်ပေမဲ့အာယုံပြုနေတာချင်းမတူပါဘူးတဲ့ဒါကြောင့်မို့ဒီ35ပါးစလုံးကြတော့ယောဂီအားလုံးကိုရည်ရွယ်ပြီးပြောတာပါတဲ့ဒီ33ပါးကြတော့ကရုဏာမုဒိတာမပွားဘဲနဲ့တခြားအာယုံကိုပြုနေတဲ့ပုဂ္ဂိုလ်ရည်ရွယ်တာပါတဲ့တချို့ကြတော့ကရုဏာပဲပွားနေတယ်တချို့ကြတော့မုဒိတာပဲပွားနေမယ်ဆိုရင်တဲ့34ပါးဒါကရုဏာလည်းဖြစ်နေတယ်မုဒိတာလည်းဖြစ်နေတယ်ဒါမှနှစ်ပါးတော့တူတူမဖြစ်ဘူးနော်အနိမ့်နဲ့မြင့်ကပေါင်းလို့မှမရတာကရုဏာပွားနေရင်မုဒိတာပွားလို့မရမုဒိတာပွားနေရင်ကရုဏာပွားလို့မရသူတို့နှစ်ခုပူးပေါင်းလို့မရဘူးဒါကြောင့်သူနာခရာစီဟုတ်ပြီနော်ဒါဆိုရင်လောကုတ္တရာနဲ့မတူဘူးနော်သူကရှုပ်တယ်လောကီဒီတဲ့ပိုရှုံးမှာကာမစိတ်ကြရင်ရှုံးမှာဒါကြောင့်မို့လူတွေတယောက်နဲ့တယောက်မတူဘူးတွေးခွန်လည်းမတူဘူးလောက်တာလည်းမတူဘူးဘာဖြစ်လို့လဲအာယုံမတူလို့အာယုံများတာကကာမပြီးတော့ရူပအရူပလောကီခေါ်တယ်လောကုတ္တရာအာယုံမများဘူးတခုတည်းနိဗ္ဗာန်အာယုံတခုတည်းမတူပါဘူးခင်ဗျာဒါကြောင့်မို့အာယုံမတူတာမို့လို့စိတ်ဖြစ်တာမတူဘူးစိတ်တွေဖြစ်တာမတူဘူးဒါကြောင့်သူက3ခါဖြစ်ရတယ်ပရမဇန်ဝင်စားနေတဲ့ပုဂ္ဂိုလ်တယောက်မှဖြစ်နိုင်တဲ့စိတ်တွေကအများဆုံး35ပါးအနည်းဆုံးရင်33ပါးတပြိုင်တည်းဆိုရင်34မှန်နည်းကတော့လွယ်တယ်အများဆုံးလို့ပြောရင်ဝိရဒိအပမြတ်ထက်ကအပြစ်ထက်ရမယ်သူ့မှာကျတော့ဝိရဒိမရှိဘူးအပမြတ်အပြစ်ထက်လာဒါအများဆုံးအနည်းဆုံးဆိုရင်နာနာကရာစီဖြစ်တဲ့အပမြတ်ကိုဖြုတ်ထက်လိုက်ဖြုတ်လိုက်မယ်ဆိုရင်နှစ်ကမရှိတော့ဘူး35ထဲမှာနှိမ့်နှောင်းရင်33ကျန်မှာပေါ့တပြိုင်တည်းလို့ပြောရင်တစ်လုံးထက်နှလုံးထက်ကတစ်လုံးထက်33ထက်ကိုတစ်လုံးထက်34ဖြစ်မှာပေါ့ဒါကပုံသင်နည်းသူများတော့မသိဦးဇင်းတို့အဲ့လိုမှတ်တာအများဆုံးက35နှုတ်လို့ရတာနှစ်နှုတ်လိုက်33ကျန်တယ်ထက်မှာကတစ်လုံးအဲ့ဒါ34ဖြစ်မှာ confirm အဲ့ဒါကနားလဲတာမလဲတာနဲ့မဆိုင်ဘူးမှတ်ထားတာနဲ့ဆိုင်တယ်အခုတော့နားလဲအောင်ပြောပေးတာဦးဇင်းတို့လက်ရှိပေါ့နော်အခုပွင့်လေးတွေတင်နေတာသမုတ်စီပန်းရောက်သွားပြီသမုတ်စီဆိုရင်အပိုင်းကတော့များသွားပြီအပိုင်းခွန်ရောက်နေပြီသူတို့ကိုဒုတိယခန်းဖြစ်တယ်စတိသက်ပဲတင်တဲ့ခါမှာပေါ့နော်အခုလိုမျိုးလူတွေကိုရှင်းပြတယ်လို့ရှင်းပြရင်ခေါင်းရရှုပ်သွားတာအဲ့ဆိုရှုပ်မှဆိုလို့ဦးဇင်းတို့ကကဏ္ဍပဲရေးပေးတယ်ခွန်6 19 3နှစ်တဲ့မရတာကတော့ရတာက2
ပေါင်းလိုက်35ဖြုတ်လို့ရတာဘယ်လိုရှိလဲနှစ်ရှိတယ်ဖြုတ်လိုက်ကွာ33ကျန်တယ်33ထပ်လို့ရတာဘယ်လိုရှိလဲနှစ်ထက်ကတစ်လုံးထန်34ပုံသေးအသက်ကြီးလာအဲ့လိုမဟုတ်တော့ဘူးဘာဖြစ်လို့ဖြုတ်တာလဲဘာဖြစ်လို့ထက်တာလဲအာရုံမတူလို့ပေါ့လူတိုင်းကကရုဏာပွားနေတာမဟုတ်ဘူးလေလူတိုင်းကမုဒိတာပွားနေတာမဟုတ်ဘူးဒါမဲ့လူတိုင်းကတော့ဇံဝင်စားနေတာပေါ့ဒါဇံရတဲ့ပုဂ္ဂိုလ်ပြောတာနော်ဇံဝင်စားတာရည်ရတာမို့လို့33ပါတကယ်လို့ကရုဏာမုဒိတာပုဂ္ဂိုလ်ပေါင်းလိုက်မယ်ဆိုရင်35ပေါ့တဲ့ကရုဏာသိတ္တထားရင်33ပေါ့မုဒိတာသိတ္တထားရင်33ပေါ့34ပေါ့တဲ့ဟုတ်ပြီနော်ဒါက33ကပရမဇံဝင်စားတဲ့ပုဂ္ဂိုလ်တိုင်းကိုရည်ရတာအဲ့ဒီပုဂ္ဂိုလ်တွေထဲမှာကရုဏာမုဒိတာပါလာရင်35ဖြစ်သွားမယ်ကရုဏာသိတ္တသမုတ်မုဒိတာသိတ္တဆိုရင်34ဖြစ်မယ်စိတ်ဖြစ်တာချင်းတူတယ်စိတ်သိဖြစ်တာချင်းမတူဘူးဒါကြောင့်မို့လောကမှာတယောက်နဲ့တယောက်မျက်လုံးလည်းမတူဘူးမျက်ခွန်းလည်းမတူဘူးနားလည်းမတူဘူးနားမယ်တူတယ်မျက်လုံးမျက်ခုံးနားအားလုံးနားမယ်တူတယ်ဒါပေမဲ့ပုံစံမတူဘူးဒီမကြည့်ပရမဇံဆိုတဲ့နားမယ်တူတယ်ဒါပေမဲ့ဖြစ်ပုံချင်းမတူဘူးရှင်းလေးဒါကတော့တဘာဝကြည်ပြောတာပေါ့နော်ဒါဖျားဟောတဲ့အတိုင်းဦးဇင်းတို့လည်းပြောတာကိုရှင်မြတ်သိလားဆိုမသိဘူးဒါပေမဲ့တရားမှတ်တဲ့အခါမှာပေါ့နော်ဝိပဿနာမသွားခင်သမထကိုအားပြုတ်ပြီးတော့ရှုနေတဲ့ပုံကိုယ်တွေကဇန်တွေရလာမယ်ဆိုပါစို့ပထမဇန်ရမယ်ဒုတိယဇန်ရမယ်တတိယဇန်ရမယ်အဲ့လိုရလာတဲ့အခါမှာတဲ့အခုပိဿုပံကနေပြီးတော့အတိတ်ကိုပြန်သွားလို့ရတယ်ဘောဘေနီဝါဒနုတ္တိဘိညာဉ်ဆိုတာရှိတာကိုအဲ့ဒါနောက်ကပြန်ဆုတ်တဲ့အခါမှာဒီဘဝကပရိသန္တိကစားတယ်ဘဝဆုံးတာကသုတိကဆုံးတယ်သုတိမတိုင်ခင်မှာဖြစ်တဲ့စိတ်ကိုပြန်ကြည့်တာစိတ်ကိုပြန်ကြည့်တဲ့အခါမှာအခုလူဖြစ်လာတယ်ဆိုတော့ကုသိုလ်စိတ်ကြဖြစ်တာကိုအဲ့ဆိုကုသိုလ်ဇောတွေဖြစ်ခဲ့တာအဲ့ဒီကုသိုလ်ဇောဖြစ်တဲ့အခါမှာစိတ်ကဘာစိတ်ကဘယ်နှခုအကုန်ပြန်ကြည့်လို့ရတယ်တဲ့ရတယ်တဲ့ပြောတာကိုလည်းမမြင်လို့ပြောတာကိုလည်းမမြင်ဘူးလေမြင်တဲ့ပုံကိုယ်တွေပြောတာကိုတရားထဲမှာပါတယ်ပြန်ကြည့်လို့ရတယ်တဲ့ဗျာဘယ်စိတ်ပါတယ်ဘယ်စိတ်မပါဘူးဘာစိတ်ဖြစ်တယ်ဘာစိတ်မဖြစ်ဘူးအကုန်သိတယ်တဲ့ခက်တာကတရားမမှတ်ပဲနဲ့စာပဲသင်တယ်ဆိုတော့တဲ့ပဲပြောတာကိုကနေတော့တက်ရပြောလို့မရဘူးဗုဒ္ဓရဲ့တရားကိုဟောတဲ့အခါမှာဗုဒ္ဓကိုပဲဥတည်ရတာကိုဥတည်ဥမတရားဘူးငါဟောတာမှမဟုတ်တာဘုရားဟောတာလေဒါကြောင့်တဲ့ပဲပြောတာပေါ့ဒီလိုတဲ့ဟုတ်ပြီနော်ဒါဆိုပရမဇန်လို့ပြောပြီးဆိုရင်ခဏက3ခုရမှာပေါ့35 33 34ရှင်ပြရင်35 34 33ရေးလို့မရဘူးလားဆိုရတာပေါ့ခဏချင်းတော့ရတာပေါ့35 34 33ရေးရတာပေါ့ဒါပေမဲ့ဦးဇင်းတို့ရေးတာက35 33 34ရေးတယ်ဘာကြောင့်လဲမေးရင်ပေါ့နော်35ထက်ကနှုတ်ရင်33ကျန်တာတလုံးထည့်ရင်34ဖြစ်တယ်နှုတ်နည်းကိုဆိုတော့ကြည့်ပြီးတော့အစင်းတိုင်းမရေးဘူးဒါဆိုရင်မဲကုတ်ထဲမှာပရမဇန်3ပါးထဲမှာဆိုရင်ပေါ့နော်စေတသိက်ကို3မျိုးရေးရမယ်35ရယ်34ရယ်33ရယ်ဩနားလဲသွားတဲ့ပုံကိုကြတော့ဩ35ကကရုဏာမုဒိတာ2ပါးလုံးထည့်ထားတာကို33ဆိုရင်2ပါးစလုံးဖြုတ်ထားတာကို34ဆိုတာကတပါးထည့်ထားတာကိုလို့သိသွားတာပါမန်ဆိုရင်ကဏ္ဍပဲမြင်တာနော်ကဏ္ဍပဲမြင်တာ35 34 33ကဏ္ဍပဲသိတာဘာဆိုလို့မှမသိဘူးအဲ့ဒါပညာပရမဆုံးလာတာကသင်ညာမှတ်ထားတယ်ဒုတိယဖြစ်တာကပညာဒီလိုမျိုးခွဲခြမ်းစိတ်ဖြာပြီးတော့ဖြစ်ပုံကိုသိရင်ပညာအဲ့လိုမဟုတ်ဘဲနဲ့ဒီ35ပါးဆိုတာဓာတွေပါလားလို့မှတ်ထားတာကပညာအဲ့ဥစဉ်တော့သင်ညာနေတော့တဆင့်တက်ပြီးပညာဖြစ်ရတယ်အဲ့ဆိုရင်ဘာလို့ဗျာမှားတယ်ဆိုတာမရှိဘူးပညာမှားလေမှားတယ်ဆိုတာရှိကိုမရှိဘူးသင်ညာမှားတယ်ရှင်ပြပညာနဲ့သင်ညာဘာကွာလို့လဲကြည့်စစ်စစ်ဒါပညာဒီထဲမှာပါတယ်ပညာဖသဝေဒနာပညာစေတနာကရစေတမနတိကာရပညာအမှန်မှန်တတ်တယ်ပညာအမှန်မမှားဘူးဘာဖြစ်လို့
မှတ်မှားတယ်မမှားပြောတာလေကြည့်အောင်ဒီတမ္ပစရတရစေတသိက်ကစိတ်89ပါသမုတ်120ပါဖြစ်နိုင်တာလေဒီမှာအကုသိုလ်လည်းပါတာရောကုသိုလ်လည်းပါတာရောဒါပေမဲ့တဲ့ပညာမှာကြတော့စိတ်49ပါပညာတွေကြီးပဲအမှားဆိုလုံးဝမရှိဘူးကာမဆိုရင်ကာမမှန်မေကုဆိုရင်မေကုမှန်လောကုတ္တဆိုရင်လောကုတ္တမှန်တဲ့နော်မတူပါဘူးဒါကြောင့်မို့တွေးခေါ်တတ်အောင်အရင်ရှင်းရတယ်တွေးခေါ်တတ်အောင်လေ့ကျင့်မှာနှုတ်မို့ဆိုရင်မလွယ်ဘူးလူတွေကပြောကြတယ်လေစာသင်တာကတွေးခေါ်တတ်တဲ့စာကိုသင်တာမှမဟုတ်တာလို့မဟုတ်ပါဘူးဘယ်စာပဲဖြစ်ဖြစ်သင်ကြားမှုပေါ်မှာမူတည်တယ်အခုလည်းဒီတိုင်းပဲဦးဇင်းတို့ကပရမဇန်လို့ပြောတာကိုမှတော့မရှိဘူးပေါ့နော်ရှိတဲ့ပုံကိုယ်တွေကိုကြည့်ပြီးပြောတာပရမဇန်ဖြစ်နေတဲ့ပုံကိုယ်မှာစေတသိက်ဘယ်လောက်ဖြစ်နိုင်လဲဆိုတာကိုသွားကြည့်စရာမလိုနဲ့သိနေရမယ်တိုက်ရှာလို့မတွေ့ဘူးလေဘယ်သူသွားရှာမှာတော့ပရမဇန်ဒုတိယဇန်တတိယဇန်ရတယ်အဲ့တဲ့ပုံကိုမသိဘူးလေဒါပေမဲ့အဲ့ဒီပုံကိုတွေးစရာမလိုဘူးအဲ့ဒီပုံကိုမှာဖြစ်တဲ့စိတ်ကိုမှန်းကြည့်လို့ရတယ်ဒါဓမ္မပဲဟုတ်ပြီနော်ဒါဆိုရင်ပရမဇန်3ပါးမှာဖြစ်နိုင်တဲ့စေတသိက်က35ပါအများဆုံးအနည်းဆုံးက33ပါဘာဖြစ်လို့နှုတ်တာလဲဆိုရင်နာနာဂရာစိမို့လို့တို့ကဖြစ်ချင်မှဖြစ်တာထုတ်လိုက်ပါထဲ့မယ်ထဲ့ရင်အများဆုံးမထည့်ရဘူးတစ်ခုစီထည့်မယ်နာနာဂရာစိဆိုတဲ့တစ်ခုစီပဲထည့်မယ်ဒါဆိုရင်ကဏ္ဍ3ခုရှိမှာပေါ့35 34 33ဒါအစင်တိုင်းနှုတ်ပုံနဲ့ဆိုရင်35 33 34ဟုတ်ပြီနော်နောက်ထပ်သွားမယ်နောက်ထပ်သွားတာလွယ်သွားပြီလောက်ရရရင်ပုံရတယ်တူတူပဲရှင်းသွားမယ်ဒါဆိုရင်ဒုတိယဇန်3ပါဒုတိယဇန်လို့ပြောပြီးဆိုရင်ဘယ်ထဲမှာနှုတ်မဆိုရင်မနေ့ကအခြေခံသိတိုင်းလွယ်လွယ်လေးဟောငါဘာဖြစ်လို့ငါလဲ तू ကဒုတိယဇန်ဝိစာရာစတာဟိုဗျဝိတ္တရမရှိဘူးဝိတ္တဆိုတဲ့စကလုံးလိုက်ရှာတဲ့အခါမှာပကိန်းထဲမှာသွားတွေ့တယ်ပကိန်းစစ်6လုံးရှိတာကိုဝိတ္တဝိစာရာဒီမှာကဝရိယပေတိစန္ဒဆိုတော့ဟောဒုတိယဇန်မှာဝိတ္တမရှိရင်စေတသိက်မှာဝိတ္တမရှိရဘူးသဘောမတူဘူးပုံစံမတူရင်ပေါင်းလို့မရဘူးလူကြီးပြောတယ်မလားအသင်မတူအိမ်သူမဖြစ်စိတ်နဲ့စေတသိက်က match ဖြစ်နေရတယ်စိတ်မှာကြတော့ဝိတ္တမပါပဲနဲ့စေတသိက်မှာဝိတ္တပါလို့မရဘူးဘယ်တော့မှစัจ jam မဖြစ်ဘူးဒါစိတ်ရဲ့သဘာဝပဲဒါစိတ်တနေရမှာပဲဒါဝေါနေတာထက်လိုက်မှန်တာပေါ့စကားအနေနဲ့ထည့်လို့ရတယ်လေတရားနဲ့ထည့်လို့မရဘူးဒါကြောင့်မို့ဒုတိယဇန်3ပါးလို့ပြောရင်တာပါစေတတရဏစေတသိက်9ပါးဒါကတော့မဆန်းပါဘူးစိတ်အလုံးမှာဖြစ်တာမို့လို့ပကိစ္စတွေက6ပါးရှိတယ်ဘာဖြစ်လို့5ပါးဖြစ်တာဆိုရင်ဒုတိယဇန်မှာဝိတ္တကျင်ထားလို့ဒါဆိုရင်ဝိတ္တကျင်ပကိစ္စတွေ5ပါးဒါဆိုရင်အညာသမန်က73ပါးရှိတဲ့မှာဝိတ္တကျင်ထားတာမို့လို့အညာသမန်12ပါးပြီးတော့ဒုတိယဇန်ဆိုတာကသောပနစိတ်မို့လို့တဲ့သောပနစေတသိက်19ပါးထည့်လိုက်ပါတဲ့ပြီးတော့နာနာဂရာစီထပ်မှာပေါ့နော်ဝိရိတ္တိရဲ့အပမညာရဲ့ပညာရဲ့ဝိရိတ္တိကတော့မဲကုံမှာလုံးဝမဖြစ်ဘူးတဲ့မဖြစ်ရင်ဖယ်လိုက်ပေါ့တဲ့အပမညာတော့ဖြစ်နိုင်တာပေါ့ဖြစ်နိုင်တာပေါ့နော်ဖြစ်နေတာမဟုတ်ဘူးဖြစ်ချင်းမှဖြစ်မှဒါကြောင့်ဂရာစီလို့ပြောတော့တယ်ဒါပေမဲ့ဖြစ်ပုံနဲ့ထပ်လိုက်ပါတဲ့အဲဆိုရင်ဘာပြောသွားလဲမလို့34ပေါ့ဒီမှာ12ပါးဟိုမှာ22ပါးအလုံး34ပါးဒါကတော့ယောဂီအလုံးကိုရေးရတာပါတဲ့ဒါပေမဲ့မေတ္တာကိုအခြေခံပြီးပွားနေတဲ့ပုဂ္ဂိုလ်ဆိုရင်ကရုဏာမုဒိတာမရှိဘူးတဲ့မရှိရင်ဖြုတ်ပြတဲ့ဖြုတ်ရင်34ထဲမှာနှင်းလို့ရင်32ပေါ့တဲ့အများဆုံးက34တချို့ယောဂီမှာ32ရှိမယ်ဟောတချို့ယောဂီကြတော့ကရုဏာပွားနေမယ်ဆိုရင်တဲ့တစ်လုံးထပ်လိုက်33မုဒိတာပွားနေမယ်ဆိုရင်တစ်လုံးထပ်တဲ့33ပဲရေးတော့အပြည့်ရေးမယ်ဆိုရင်4ခါရေးရတာပေါ့ဗျဦးဇင်းတော့3ခါပဲရေးပြတာတခြားကြောင့်မဟုတ်ဘူးပုံစံတူလို့တကယ်ရေးရတာ4ခါရေးရမှာပေါ့ဒါဆိုရင်34ကယောဂီအားလုံးကိုရေးရတာ32ကမေတ္တာပွားတဲ့ပုဂ္ဂိုလ်မပါဘူးမေတ္တာပွားနေရင်ကရုဏာမုဒိတာမရှိတာမလို့ဒါမေတ္တာပွားတဲ့ပုဂ္ဂိုလ်တွေရွယ်တာသမုတ်ကတိုင်းပထဝီကတိုင်းအာဘောကတိုင်းစသည်ဖြင့်ကတိုင်းပွားတဲ့ပုဂ္ဂိုလ်ရွယ်တာ
ဒီ33ကြတော့တဲ့ကရုဏာပွားတဲ့ပုဂ္ဂိုလ်ရည်ရတာဒီ33ကမုဒိတာပွားတဲ့ပုဂ္ဂိုလ်ရည်ရတာဒါဆိုရင်ဇံရတဲ့ပုဂ္ဂိုလ်ကတယောက်နဲ့တယောက်မတူသလိုဇံဝင်စားတဲ့ပုဂ္ဂိုလ်လည်းတယောက်နဲ့တယောက်မတူဘူးဦးဇင်းတို့သိထားတာဇံတော့ပဲသိထားတာဟိုဘာကိုအာယုံပြုပြီးဖြစ်တဲ့ဇံလေအာတုဘဟိုလားကတိုင်းဟိုလားမတူရောဒါဆိုရင်ဇံဆိုတာနဲမှမနေတော့နော်တကယ်လို့မြင်ပေါ့နော်မေတ္တာကိုအခြေခံပြီးတော့ပွားလို့ရလာတဲ့ပုဂ္ဂိုလ်တရားဇံ၄ပါးရတယ်ဆိုပါတော့ပထမဇံဒုတိယဇံတတိယဇံသရုဒ္ဓဇံရတယ်နောက်ထပ်ဥပက္ခပွားလို့ပစ္စမဇံရမယ်ဇံ၅ပါးပြည့်စုံသွားတယ်ပြန်လို့မရဘူးမေတ္တာကရုဏာမုဒိတာပြန်တာမဟုတ်ငြိမ်းတာပြန်ခြင်းနဲ့ဆိုရင်နောက်ထပ်ဝင်စားထမှန်ကတိုင်းကိုမှန်းရတာအဲ့ဒါကြတော့ကတိုင်းကိုမှတ်မှပထဝီအာဘောဒေဇောဝါယောအဲ့ဒါတွေမှတ်မှရေထဲမှာလမ်းလျှောက်ခြင်းအမှားရှိမှရမှာပေါ့ဒါဆိုပထဝီကတိုင်းကျွမ်းခြင်းမှာဒါဆိုရင်ဒါကအပမညာနောက်ထပ်ဇံ၅ပါးလို့တယ်နောက်ထပ်၅ပါးဒါပထဝီရေထဲမှာလမ်းလျှောက်ခြင်းရင်အဲ့လိုမဟုတ်ပဲနဲ့ရေထဲမှာလမ်းလျှောက်ခြင်းပေါ့နော်အဲ့လိုမဟုတ်ဘဲနဲ့မြေထဲမှာတီးကောင်းလို့မြေရှိုးခြင်းနဲ့ဆိုရင်ပထဝီနဲ့မရတော့ပထဝီအမာကိုအပြုတ်လုပ်ပြရတယ်အဲ့ဒါကြောင့်အာဘောအခါ၅ပါးအာဘောမတူဘူးဒါဆိုဇန်ရနဲတာမဟုတ်ဘူးဘုရားသိတာကဇန်တစ်ခုတည်းထင်တာမဟုတ်ဘူးနော်ဒါရမိတာမဟုတ်ပါဘူးသိတော့သိနေပါပြီဘာဖြစ်လို့အကောင်နှုတ်ပြတာလဲဘာဖြစ်လို့တပါးနဲ့ထက်တာလဲဆိုဇန်မတူလို့နော်ဒါပေမဲ့ဒီမှာတော့နာမည်ကတော့ဇန်လို့ပဲပြောထားတာမဟုတ်ဘူးနော်ဒါဆိုရင်ဒုတိယဇန်3ပါးမှာသဘာဝစေတနာစေတဲ့9ပါးဒုတိယဇန်မလို့ဝိတက်ခြင်းပကင်းစေတဲ့5ပါးပြီးတော့သောဗနာဒါရဏစေတဲ့19ပါးပရိယမပါဘူးအပမယ2ပါးပညာ1ပါးပေါင်းပြောလို့ရတယ်ဒါပေါင်းပြောလို့ရတယ်ဝိတက်ခြင်းအညာလို့ဆိုတဲ့12ပါးဒါလည်းပေါင်းပြောလို့ရတယ်ဝိတ္တိ3ပါးခြင်းသောဗနာစေတဲ့22ပါးပေါင်းပြောလို့ရတယ်ခွဲပြောလို့ရတယ်ဘယ်လိုပဲပြောဘုရားပေါင်းပြောတာမကြိုက်ဘူးမှားတယ်လို့ခွဲတာပြောလုံးဝမမှားဘူးသဘာဝစေတနာစေတဲ့9ပါးဝိတက်ခြင်းပကစေတဲ့5ပါးသောဗနာဒါရစေတဲ့19ပါးဘာကြောင့်ဆိုအကြောင်းပြပါပြီလားစိတ်မှန်တယ်များတပ္ပစိတပါတယ်ဒုတိယဇာမို့လို့ဝိတက်ကျင့်ပက္ခစိတ်5ပါးဖြစ်လာတယ်19ပါးကသောဗနာစိတ်မို့လို့သောဗနာတနာစိတ်19ပါးဖြစ်တယ်ဝိတ္တိယဇံဖြစ်နေလို့ဖယ်လိုက်တယ်အပမညာဇံမို့လို့ပါလာတာပညာတော့ပြောစရာမလိုဘူးသူကပညာရှင်တဲ့စိတ်ကိုပြန်ကြည့်ရင်49ပါးရှိတာကိုမဲကိုလည်းပါတော့ဒါကြောင့်မို့တပါပေါင်းရင်34ပါတကယ်လို့ဖြုံးမဲ့ဆိုရင်နာနာဂရာစီဖြစ်တဲ့အပမညာဖြုတ်လိုက်32ပါထဲမဲ့ဆိုရင်ကရုဏာထက်လိုက်33မုဒိတာထက်လိုက်33ဟုတ်ပြီနော်အဲ့ဒါခဏ3ခု34 32 33ခုလေးရေးလေရတာပါပဲတတိယဆန်သွားမယ်အားမှထူတာမဟုတ်ဘူးရှိကနှလုံးနှုတ်မယ်သဘာဝစေတနာစေတဲ့9ပါးဝိတက်ဝိစာရကျင်းပကဲစေတဲ့4ပါးသောဗနာတရစေတဲ့19ပါးဝိရိ3ပါးကျင်းအပညာ2ပါးပညာ1ပါးအဲ့ဒါ30နဲ့3ပြန်ဖြစ်သွားတာကျော်လာတာဒီပြည့်နဲ့30နဲ့3ရှော့လို့ရတာဆိုရတာပေါ့အပညာ2ပါးကိုဖြုတ်လိုက်အဲ့ဆိုရင်33မှာနှလုံးသွင်းရင်31ပေါ့တလုံးထဲ30နဲ့ခဏလေးကတန်းစီနေတာ35 34 33နော်ကိုဟီရိုမျိုးရှင်းမနေတော့ဘူးစလိုဒဆန်သွားမယ်စလိုဒဆန်ကြတော့သဘာဝစေတနာစေတသိက်9ပါးဝိတက်ဝိစာရပိတိကျင်းပကိစေတသိက်3ပါးသောဗနာတရစေတသိက်
19 အပမညာစေတသိက်2ပါးပြီးတော့ပညာ1ပါးအဲဆိုရင်32ပါး32နှုတ်ထပ်နှုတ်လို့ရတယ်2ပါးနှုတ်အဲဆိုရင်30တပါးထပ်တဲ့31ဒီတိတော့ဟုတ်နေတာပဲဒီမှာမတူဘူးဒီမှာလာလိမ့်မယ်သူကပစ္စမဇန်ဆိုတော့ဥပ္ပခဝိတေဝိဇာရပိတိဒုက္ခဧကဂတဥပ္ပခနဲ့စတာပရမဇန်နေတော့သောတာဇန်တွေကသောမနတပစ္စမဇန်မကြတော့ဥပ္ပခလင်ပေခဘူပါဘိစိတ်ပိုင်းမှာဥပ္ပခဖြစ်ပြီဆိုရင်ဥပ္ပခစိုက်နိုင်ထောင်းနိုင်လို့တဲ့ပုဂ္ဂိုလ်မှာဝန္တာရာဝန္နေတာမရှိဘူးတဏှာရာကျင်နာတာမရှိဘူးမရဘူးလူပဲသိမျိုးသိမှာပေါ့ဒါတော့ဇံမရသေးဘူးနော်ဇံရတဲ့ပုဂ္ဂိုလ်စဉ်ဘယ်လိုနေမလဲမှန်းတာကြီးဇံရသေးတာမဟုတ်ဘူးတရားသဘောကိုသိနေတဲ့ပုဂ္ဂိုလ်မှာဝမ်းနေတာလည်းမရှိဘူးဝမ်းသာတာလည်းမရှိဘူးကံကြောင့်ဖြစ်တဲ့အရာတွေကိုအောင်မြင်နေကြီးပွားတဲ့ချမ်းသာတဲ့အိုးကြိုးစားတာကိုအတိတ်ကံပါတာကိုအောင်မြင်မှာပေါ့ကောင်းတယ်ကွယ်ဝမ်းသာတာမရှိဘူးမင်းသိပြီရဲ့အေးသိမျိုးလို့သိတာလေမနေဘူးအဲကြောင့်ကရုဏာမုဒိတာမဖြစ်ဘူးသာမန်ပုဂ္ဂိုလ်မှတောင်မှဥပ္ပခထားနိုင်လို့ရင်မဟုတ်နားလဲနိုင်လို့ရင်ကရုဏာမုဒိတာမဖြစ်ဘူးဆိုရင်ဇံကတော့တမာတိတာကောင်းတာနော်တမာတိတာကောင်းတာဘယ်အာယုံမှာဖြစ်စီလို့မရဘူးပစ္စမဇံတော့အောစရာကောင်းတယ်အသက်မရှိဘူးလူတွေပြောရင်တော့သရောဓဇံဆိုတာသုံးတာကိုသရောဓဇံလို့ပြောရင်လေးနည်းနဲ့သွားတာပရမဇံဒုတိယဇံတတိယဇံသရောဓဇံပစ္စမဇံမရှိဘူးဒါကဉာဏ်တာကောင်းတဲ့ပုဂ္ဂိုလ်တွေကိုရည်ရွယ်တာဉာဏ်အလယ်လက်ရှိတဲ့ပုဂ္ဂိုလ်ကြတော့မရဘူးတလုံးစီဝေတဲ့ဝေဇာရပေတိတလုံးစီသွားတာမဟုတ်ဘူးဇံ၅ပါးဖြစ်တယ်ပစ္စကနိလည်းဆိုရင်ပစ္စမဇံမှာအသက်မရှိဘူးအသက်မရှိတဲ့ပုဂ္ဂိုလ်မှာဝန္တာတာပဲရှိမလဲဗျမရှိဘူးတော့အောစံကောင်းတဲ့ဟာပဲဆိုပါစို့မြတ်စွာဘုရားပြိမတ်ဆံမဲ့နေ့အဲ့ဒီနေ့မှာပဲဟိုမရောက်ခင်ပေါ့သူကရေရသားပြီးတော့နားတဲ့အခါမှာကကုရမင်းရေတော့ပြီးတော့နားတော့ဟိုးထူးဆန်းပုံပြောကြတာလူတွေကလဲ900ဖြတ်သွားတော့မှရသိကြီးရလေတစ်ပြောင်မှထိုင်းတယ်တိတ်တုံးလို့ပဲခန္ဓာကိုယ်မှာဖုံနေပေးလို့ခံစားမှုလုံးဝမရှိပဲနဲ့ငြိမ့်နေတာအဲ့ဒါကိုလေဘုရားကိုလျှောက်တာရှင်ဘုရားရဲ့အောစရာကောင်းလိုက်တာအောစရာကောင်းလိုက်တာလောကီမှာဟိုဗျလောကီမှာသူအမြင့်ဆုံးပစ္စမဇံကအဲ့ဒါဘုရားကနေလောကုတ္တရာနဲ့ပြောပြတယ်လောကီပစ္စမဇံအောစရာကောင်းတယ်ဆိုတာလောကုတ္တရာနိရောဓသမပဲမိမလဲလောကီမှာပစ္စမဇံကအသက်ရှူရတာပဲရှိတာစိတ်ကြောင့်ဖြစ်တဲ့ရုပ်တွေဖြစ်နေတယ်စိတ်စိတ်တွေဖြစ်နေသေးတာနိရောဓသမပတ်ဝင်စားတဲ့အခါမှာစိတ်တွေစိတ်တွေမဖြစ်တော့ဘူးအဲကြောင့်စိတ်ကြောင့်ဖြစ်တဲ့ရုပ်တွေမရှိဘူးတော်တော်ထူးဆန်းတာသူကဒါကြောင့်မို့လောကုတ္တရာမှာရှိတဲ့နိရောဓသမပတ်ကလောကီမှာရှိတဲ့ပစ္စမဇန်တဲ့ပိုတာလွန်တာပေါ့ကွာဒါပေမဲ့လောကီမှာဆိုတော့သူအမြင့်ဆုံးပဲသူ့ထက်မှလောကုတ္တရာပဲရှိတော့တယ်သူလောင်ကောင်းတဲ့အရာလောကီမှာကြက်တဲ့နေရာရှာလို့မတွေ့ဘူးကောင်းလုံးလို့လောကမှာဖြစ်နေတဲ့အရာတစ်ခုမှကိုမသိလောက်အောင်ကိုကောင်းတာတဲ့ဒါကြောင့်မို့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဟာတဲ့မရှိမှကြောက်လို့အရှိကိုလိုက်ရှာနေတာအသိဉာဏ်ပြေးသွားတဲ့ပုဂ္ဂိုလ်ကြတော့တဲ့ရှိတာမှကြောက်လို့ပစ္စည်းတွေရှိလာရင်တော့ကမြဲတာကိုပစ္စည်းကိုစုံပြီးတော့မရှိအောင်နေနေတာတဲ့အရှိချမ်းသာတယ်မရှိချမ်းသာပိုချမ်းသာတယ်တဲ့ပစ္စည်းမှမရှိဘူးအသက်တောင်မရှိဘူးဦးဇင်းတို့ကလေအသက်ရှူကြမှာတိတ်ကြောက်တာအသက်ရှူကြမှာတိတ်ကြောက်တာဒါမဲ့ပစ္စမဇန်အသက်ရှူရက်နေတာလူတွေကတွေးလိုက်မယ်အသက်ရှူရသေးတာပေါ့စိတ်ကူးမြင်တယ်စိတ်ကူးမြင်တယ်လောကကဓမ္မကိုကြော်တယ်ထုံးတာမရှိဘူးဓမ္မကအမြဲတမ်းရှေ့မှာရှိနေပြီလားလိုက်လို့မမီဘူးလိုက်လို့မမီဘူးဒီနိုင်ငံသားတရားဘုရားဝါဒယုံကြည်ကြောင်းကိုပြောတဲ့အခါမှာငါတို့ကသိပ္ပံပညာကိုလိုက်လေ့လာနေခဲ့တာတဲ့
သိပ္ပံပညာတက်ပါလွန်တဲ့အတွေ့ခေါ်တွေအကျင့်တွေရှိနေတဲ့ပုဂ္ဂိုလ်ကတကယ်သိပ္ပံပညာရှင်ပေါ့သူတို့သုံးတာတော့ဗုဒ္ဓဆိုတာရှိတာဟုတ်တဲ့တခြားကြောင့်ယုံကြည်တာမဟုတ်ဘူးမင်းကောင်းတာလုပ်လို့ငါခိုင်းတာမဟုတ်ဘူးဗုဒ္ဓကတော့စကားအနေနဲ့ပြောတာပေါ့တပ္ပပပတအကရဏကုသလတဥပတံပတ္တာသာစေတပရိယောတပနအေတံဗုဒ္ဓနာသတနာဒါဖျားတိုင်းကနေပြီးတော့နှုတ်နဲ့ထုတ်ပြီးပြောတဲ့အခါမှာမကောင်းတဲ့ဒုစရမလောက်ကြနဲ့ကောင်းတဲ့ပုံညာကရိယာတော့လောက်ကြပြီးတော့ရှုပ်ထွေးနေတဲ့စိတ်တွေရှင်းထွက်သွားအောင်ပူလောင်နေတဲ့စိတ်တွေငြိမ်းချမ်းအောင်ကြိုးစားကြဒါမျိုးပြောခဲ့တာကိုတကယ်တရားကျင့်တဲ့အခါမှာတရားဝဒရသွားရင်လေချမ်းသာတယ်ဆိုတာငါတို့ကလိုက်ရှာမှတွေ့တယ်ထင်တာကိုတဲ့တရားကလေသိနေတာနဲ့တင်ချမ်းသာတာကိုတဲ့ဦးဇင်းတော်ရှိမှချမ်းသာတယ်ထင်တာမဟုတ်ဘူးတရားကသိရင်ချမ်းသာတယ်ဒါကြောင့်ဘာမှသူတို့မသုံးဖို့ဘာမှမရှိဘူးဘာဖြစ်လို့အာလာရတို့ဥရကတို့တောထွက်တာလေလောကမှာပစ္စည်းကိုရှားတာလားပင်ပန်းတာမရှိဘူးအရှိကိုရှာမဲ့စာအတိကိုရှာပြီးတော့နေမယ်သူတို့ကလေတယောက်ကပစ္စမဇန်ထဲမှာပေါ့နော်အရူပဇန်၄ပါးရှိတယ်အရူပဇန်၄ပါးလဲပစ္စမဇန်ပဲအာကာသနိစ္စယတနာရဲ့ဝိညာဉ်နိစ္စယတနာအက္ခဏယတနာရဲ့နေဝတဉာဏယတနာဆိုတာ၄ပါးရှိတယ်အာလာရကတဲ့တတိယဇန်ရထားတာတဲ့ဥရကကစတုဒ္ဒဇန်တဲ့ဆိုလိုတာအာကိဇန်ယတနာနဲ့နေဝတဉာဏယတနာပေါ့သူတို့ရဲ့အတွေ့အထဲမှာဒီခန္ဓာကြီးကိုထမ်းပြီးတော့အလုတ်လိုက်လုံးနေရတာတော်ပင်ပန်းတာပဲတော်အလုံးရှုပ်တာပဲဘာလို့လိုက်လုံးမှလဲသိပြီးနေမှာပေါ့တဲ့ဒါကြောင့်မို့လောကမှာနေရင်အရှိကိုရှာဖို့လိုတယ်ဓမ္မနဲ့နေရင်အတိကိုရှာဖို့လိုတယ်အရှိမရှိလို့မရဘူးအရှိမရှိလို့မရဘူးဒါနလောက်ချင်းတယ်ဆိုတာတော့မှကျွေးခြင်းမွေးခြင်းတယ်ဆိုတာတော့မှမရှိရင်ဘာနဲ့သွားကျွေးမှာလဲဒါကြောင့်မို့ရှင်းအောင်လဲရှာပါသိအောင်လဲလုပ်ပါရှင်းအောင်ရှာတာချမ်းသာဖို့မဟုတ်ဘူးပြည့်စုံဖို့သိအောင်ကျင့်တာမှာချမ်းသာဖို့ဒီထဲမှာပါတယ်ဝိတဝိဇာရပိတိဒုက္ခဧကကတဒီထဲမှာပါတယ်ဒုက္ခအကျဉ်းစားတဲ့နည်းနည်းချောလာတယ်ပူချောတယ်အချောဆုံးဒုက္ခထဲမှာစတောရဇာအချမ်းသာဆုံးဒုက္ခထဲမှာဆိုရင်ဒီဒုက္ခနဲ့ချမ်းသာတာဟိုဘက်ခါအာယုံဆိုင်ရတာသိပင်မှန်းတယ်ဒါပေမဲ့အာယုံဆိုင်နေမှာရတာဗမာမှုပေါ့ကာမပုံသားတွေကာမစိတ်တွေနဲ့အာယုံရှိနေမှာကြိုက်တာစဉ်းစားကြည့်မျက်စိရှုပ်နားရှုပ်ပြီးနေရတာတော့ပင်မတာပဲရှိမလဲဗျဒါလည်းတရားထိုင်ဖို့မှသိတာတရားထိုင်တဲ့ခါမှာလေမြင်တာကြားတာကိုယ့်အတွက်အနှောက်ရှက်တရားထိုင်မှာမတရားတာလုပ်ကြည့်မြင်နေကြားနေရင်ကိုယ့်အတွက်အပျော်နော်အဲ့ဒါကြောင့်ပစ္စမဇန်ဆိုတာလောကီထဲမှာအမြင့်ဆုံး feeling မရှိဘူးဘာမှမခံစားဘူးမခံစားရှင်သေသွားမှာပေါ့မဟုတ်ပါဘူးကိုလိုက်လို့မမီတဲ့စိတ်ရဲ့စွန့်ရံများရှိတယ်နော်ဒါကြောင့်မို့ပစ္စမဇန်မှာဆိုရင်ကပ္ပစိတသနာစတဲ့9ပါးဝိတဝိဇာရပိတိဒုက္ခတော့ကျင့်စရာမရှိပါဘူးဒုက္ခစေတဲ့မှာရှိတာဒါကြောင့်မို့ဝိတဝိဇာရပိတိကျင့်ပကိန်းစေတဲ့3ပါးပြီးတော့သောဗနာတရဏစေတဲ့19ပါးဝိရိယကတော့မရှင်းဘူးအပမညာမရှိတော့ကရုဏာမုဒိတာဆိုတာပစ္စမဇန်ဓမ္မကိုသွားမမေးနဲ့အသက်မှမရှူတာဘု து ကိုကိစ္စနေရမှာလေအဲဆိုပညာတပါခဏချင်းတူတယ်လို့ပဲဒါမဲ့နှစ်ပါတာမပါတာကွာသွားတယ်နှစ်ပါတာမှာ32နှစ်ကိုပြောလိုက်တော့30အများဆုံးလည်း30အနည်းဆုံးလည်း30တပြည့်နဲ့လည်း33ခုရှိတာပစ္စမဇန်ပြန်ပေါင်းကြည့်သက်လုံးပြန်အရှိကိုရှာခဲ့ပြီပဲပြည့်ပြီလားအရှိမှပြည့်တယ်ဆိုထုံးစံမရှိဘူးအသိမှတော့ပြည့်တယ်စမ်းကြည့်ဘာဖြစ်လို့တော့ထွက်သွားတာလဲရှင်းရှင်းလေးမပြည့်လို့ပေါ့သူတို့လိုချင်တာအပြည့်လိုချင်တာလောကမှာပြည့်တယ်ထုံးစံမရှိဘူး
ရောရောသွားတာဥပမာဆိုပါဆိုကိုတရားနဲ့နေတဲ့ခါမှာကိုယ်ကမိမယူလိုက်တယ်ညာလာတယ်ထင်တာဟုတ်တာပေါ့ရေတွက်နေဆိုရင်ကြည့်လိုက်မိမရတော့သားသမီးပေါ်လာတယ်မပူနဲ့ရောသွားလိမ့်မယ်အမေရောမလားအဖေရောမလားမသိဘူးရောသွားမှာပြောမှာနောက်တစ်ထပ်ဖြစ်နာမည်ပြက်တာပဲဖတ်တင်တာရောသွားတာဆိုပါဆိုပစ္စည်းတွေဥစဉ်ဝဲတယ်ဒီနေ့ထိုင်ကြည့်တာမှမဟုတ်တာသုံးနေတာလေရောလာတာကားဆိုလည်းဒီတိုင်းပဲသုံးတာများရင်ရောသွားတာဥစဉ်တော့သုံးနေတဲ့ပစ္စည်းကတန်ဖိုးတက်လာတာမဟုတ်တန်ဖိုးရောလာတာနော်မလေးရှားပစ္စည်းဆိုတာကတန်ဖိုးထားတဲ့ပုဂ္ဂိုလ်ကသာသတ်မှတ်တဲ့စကားပကြီးကတခြားကိုတသန်းပေးပြီးဝယ်တာလေကိုယ်ဝယ်ခိုင်းကြည့်မဝယ်ဘူးအဲ့ဒီတန်ဖိုးကိုမှမသိတာကိုသိတာကတန်ဖိုးရောတာကိုသိတာလေဒါကြောင့်မို့လောကမှာကြည်လိုက်တဲ့တန်ဖိုးတိုးလာတာမရှိဘူးတန်ဖိုးရောသွားတာပဲရှိတယ်ဓမ္မကြတော့မဟုတ်ဘူးတန်ဖိုးတက်လာတယ်ကြည်လိုက်ပထမဇန်ရပြီးရင်မနေဘူးဒုတိယဇန်တတိယဇန်သရုတ်ဇန်ပစ္စမဇန်ဒါတော့မှမရှိတော့လို့ရှင်းထရအောင်မှာဒါကြောင့်မို့တရားကိုလည်းကျင့်ကြအစာကိုလည်းစားကြစားဖို့လည်းလောရတာလေလောမရဘူးလေဟုတ်ပြီနော်ဒါဆိုရင်မေဂောစိတ်သင်္ကာနီ၅ပါးဘယ်လိုမှန်းလို့ဆိုရင်ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ပစ္စမဇန်မှတ်မယ်ဒါတော့စိတ်နော်စိတ်ဆိုရင်ဝိတ္တဝိစာရပီတိဒုက္ခဧကတကျွမ်းကိုကျွမ်းကျင်နေမယ်ဒါ mesh လောက်တာပဲ combine လောက်တာပဲပဋိကြမကြပေါင်းတော့ပေါင်းတယ်ပဋိမကြလို့မရဘူးဒါကြောင့်ပထမဇန်ဆိုရင်တပါဇရတနာစေတဲ့9ပါးပကိစေတဲ့6ပါးသောဗနာတနာစေတဲ့19ပါးဝိရိယတော့မရှင်းဘူးအပမညာ2ပါးပညာ2ပါးပေါင်း35ပါးဒါဇန်ရှာတဲ့ပုဂ္ဂိုလ်အလုံးကိုရေးရတာဒါပေမဲ့ကရုဏာမုဒိတာမရှိဘူးဆိုရင်ဖြုတ်လာကရုဏာမုဒိတာရှိရင်ထက်လာဒါလိုလေးပါကလေးမှမဟုတ်တာနော်လူကြီးတွေကတော့ဒီလောက်ပြောရင်လုံတော့ပါတယ်ရှင်များပြောလုံတော့ပါပြောဒီကျိုးစားကြပါနော်အခုလာမှာကကိုကြောင့်ပြောမှာကိုကြောင့်ပြောတော့မှာကာမစိတ်ကြောင့်ပြောတော့မှာကာမစိတ်ကြောင့်ပြောတော့မှာဗျစိတ်ကိုအကောင်းဆုံးထားမယ်ဆိုတာဘယ်လိုချင်နေလဲဆိုတော့အခုကာမစိတ်ကိုသင်မသိတာလူတွေကလေစိတ်ကောင်းထားဆိုပြောတာလွဲတာဘယ်လောက်ဒီစိတ်ကောင်းထားရမလဲအဲကြောင့်မသိကြဘူးပြောတာပေါ့နော်သီခံဗတိလဲဆိုရင်သိမခံနိုင်တဲ့သီခံဘာဖြစ်လို့ဒီလောက်သီခံတာလဲဘာဖြစ်လို့ဒီလောက်ကောင်းဖို့လိုတာလဲဒါကြတော့ဘယ်သူမှမသိဘူးသိမှတန်ဖိုးထားတာလေသိရင်အဆုံးရှုံးမခံဘူးတန်ဖိုးကြီးတယ်လို့သိလေတန်ဖိုးမဲ့အောင်မလုပ်လေပဲတန်ဖိုးတက်အောင်ပဲကြိုးစားတာပေါ့နော်အခုပြောမှာကကာမစိတ်54ပါးထဲမှာပထမဆုံးပြောမှာကကာမသောမန24ပါးကိုပြောမှာဟုတ်ပြီနော်ကာမသောမန24ပါးထဲမှာပထမဆုံးလာတာကမဟာကုသိုလ်10ပါးလာတယ်ဒုတိယလာတာကမဟာဝိဘတတိယလာတာမဟာကရိယာသူကိုအစဉ်နဲ့ပြောမှာမဟာကုသိုလ်ကိုနဲ့ဆိုင်တာနော်ကိုနဲ့ဆိုင်တာနော်ကိုနဲ့ဆိုင်တဲ့အကြောင်းကိုသိရမယ်စိတ်ကိုပြေဝအောင်ထားပါသို့မဟုတ်စိတ်ကိုအကောင်းဆုံးထားပါပြောကြတယ်ဘလောက်ထိကောင်းဖို့လိုအပ်လဲဟုတ်ပြီနော်အခုပြောမှာကမဟာကုသိုလ်စိတ်10ပါးမဟာကုသိုလ်10ပါးမဟာကုသိုလ်10ပါးဆိုမဲ့ခွက်လိုက်တဲ့အခါမှာ4ခုသင်္တိပဲရှိတယ်ပထမဒွေဆိုတော့ပထမ2ပါးစိတ်ကိုတော့သိဖို့လိုတယ်နော်မဟာကုသိုလ်10ပါးလို့ပြောရင်စိတ်ကိုတန်းစီပြီးအလုံးမရကြဘူးလေတန်းစီပြီးသိရမယ်ဆိုပြမှာပါမဟုတ်ပါနဲ့ပထမ2ပါးကြည့်မယ်သမနာတာကောညာနာတံပြေအာသင်္ခါရိကသာသင်္ခါရိကသမနာတာကောညာနာတံပြေအာသင်္ခါရိကတပါသာသင်္ခါရိကတပါသမနာတာရဲ့စွမ်းအင်ညာနာတံပြေစွမ်းအင်ရှိတယ်သမနာတာပါရင်ပီတိပါတယ်ဉာဏတမျိုးပြင်ပါရင်ပညာပါတယ်
ကုသိုလ်မှာအသင်္ခါရိကတသင်္ခါရိကထူးခြားမှုမရှိဘူးစိတ်ထားကိုပြည့်ပြည့်ဝထားသူများခိုင်းလို့ပဲလွတ်လို့ကိုယ့်ကိုလှုပ်လို့စိတ်ထားကိုသာပြေဝအောင်ထားရင်အားလုံး equal ပဲဟုတ်ပြီနော်ဒါလေးကြည့်မယ်သမဏတတကိုဉာဏတပြအသင်္ခါရိကဒါဆိုပထမတွေဘာဖြစ်လို့ပထမတွေခေါ်တာလဲဆိုတော့နှစ်ပါးမို့လို့ပေါ့အသင်္ခါရိကတစ်ပါးတသင်္ခါရိကတစ်ပါးဘာဖြစ်လို့သူခွဲပြီးမပြောတာလဲတူနေလို့အရေးတွေ့တူတယ်ကြည့်ရအောင်ပထမတွေသဘာစေတသရဏစေတသိက်9ပါးရှာမေးစရာမလိုပြီးတော့ပကိစေတသိက်6ပါးဘာဖြစ်လို့6ပါးလို့ရတာလဲမှတ်ထားပါသမဏတဆိုရင်ပီတိကျင်လို့မရပါဘူးဥပ္ပခါဆိုရင်ပီတိမရှိဘူးဟုတ်ပြီနော်ဒါကြောင့်မို့စိတ်ကိုပြည့်အောင်ထားသွားသမဏတဖြစ်မှာပီတိပါတာလေဘဝမှာနောက်ထပ်ကောင်းတဲ့အကျိုးတွေရပြီးတော့ပျော်ရွှင်ခြင်းနဲ့ဆိုရင်သမဏတဖြစ်စေရမယ်သမဏတမဖြစ်ရင်ပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်ဖို့မသေးကြဘူးချမ်းတော်ချမ်းသာလိုက်မယ်ပျော်ရွှင်ဖို့မသေးကြအောင်ဒါကြောင့်စိတ်ကိုပြည့်အောင်ထားလို့ပြောတာပျော်အောင်လုပ်မယ်ဒါနဲ့မရသေးဘူးသိမယ်သိတာနောက်ဆုံးမှလာမှာဟုတ်ပြီနော်သံပါစေတနာစေတသိက်9ပါးပကိစေတသိက်6ပါးသူကကောင်းတဲ့စေတသိက်မဟုတ်ကောင်းတဲ့စိတ်မဟုတ်လို့သောဗနာတရဏစေတသိက်19ပါးဒါဘာမှမဆိုင်ဘူးနောက်ထပ်လာမယ်ဆန္ဒလာမယ်ဝိရိယ3ပါးအပမညာ2ပါးပညာ1ပါးဒီပညာပါတာကဉာဏတံပြောကြဝိရိယအပမညာဘာဖြစ်လို့လဲသာသင်္ခါရိကခိုင်းမှလောက်တာမှန်မှန်ဘေးကနေပြောနေတာလေအေးစကားမများရဘူးနော်သနာမယ်နော်ဝန္တာမယ်နော်ပြောပေးနေရင်ရှိကလောက်တဲ့ပုဂ္ဂိုလ်ကကုသိုလ်အပြည့်ဝရတယ်ကြည့်လိုက်ခွန်6 73ပါး19နေတဲ့25ပါးအပြည့်ရအလုံးစုပေါင်း38ပါး38ပါးအသင်္ခါရိကလည်း38သသင်္ခါရိကလည်း38ဒါဆိုရှင်အသင်္ခါရိကပုံမကောင်းကောင်းတာပေါ့ခိုင်းမှမလုပ်နဲ့ကုသိုလ်ကမခံမဲ့လို့ပိုကောင်းတယ်အကောင်းဆုံးရှင်မသသင်္ခါရိကလည်း38ပါးမဟုတ်လားဟုတ်တယ်ပေါ့ဒါမဲ့အရေးသွေးဟာမတူသေးဘူးခိုင်းမှလောက်တာနဲ့ကိုလောက်တာတူမှမတူတာစိတ်သိချင်းတူတယ်ဒါပေမဲ့စိတ်ဖြစ်တဲ့ခြင်းမတူဘူးဟုတ်ပြီနော်အားလုံး38ပါး38ပါးအမြဲတမ်းရတယ်ဆိုမရဘူးလေဒီမှာနာနာဂရာစီမဟာကုသိုလ်မှာဝိရိယ3ပါးကနာနာဂရာစီအမြဲတမ်းမရှင်ဘူးတစ်လုံးစီပဲရှင်မယ်ဟုတ်ပြီနော်ဒါဆိုရင်ဒီ9ပါးကိုနှုတ်ပြ38ပါးမှန်တယ်9ပါးလျှော့လိုက်30နဲ့3ပါးပဲကျန်ပြီကြည့်လုံးတော့ကုသိုလ်ကရော့သွားပြီဘာမရှိလို့ကရုဏာမရှိလို့မုရိဒာမရှိလို့ပြီးရင်ဝိရိယမရှိလို့ဒါဆိုရင်ကိုယ်ပို့လို့ခြင်းမှတ်လားဒီစိတ်မှာအသိဉာဏ်နဲ့ပြန်ထင်ရတယ်ငါရှောင်ခြင်းမှဖြစ်မှာမရှောင်လို့ဖြစ်ဘူးဟုတ်ပြီနော်ရှော့ချလိုက်ပြီ9ပါးရှော့တယ်33ပါးငါရှောင်မှဖြစ်မယ်ဥစ္စာတော့ကာမကုသိုလ်ကဘယ်လောက်ပဲရှောင်3ပါးစလုံးတစ်ပြည့်နဲ့မဖြစ်ဘူးတစ်ပါးပဲဖြစ်မှာဟုတ်ပြီနော်ရှောင်တယ်တဏှာတာနဲ့မတူဘူးရှောင်နေတဲ့ချိန်မှာတဏှာပေါ်ခြင်းမရှိဘူးဝမ်းသာပေါ်ခြင်းမရှိဘူးရှောင်မယ်တခုဆက်လိုက်ဒီ3ပါးထဲကတစ်ပါးထည့်မယ်ကရုရှောင်မယ်ဆိုရင်တမဝါစာတခုတစ်ပါးထည့်ပေါ့အဲ့ဆိုရင်34ပါးပဲဒီနေ့မပေါ်ဘူး38ပါးဆိုတာအားလုံးမှာဖြစ်နိုင်တာကိုတစ်ခုစီပေါင်းထားလိုက်တယ်ဖြစ်ရင်33ပါးဖြစ်မယ်ဒီထက်ပိုဖြစ်ရင်34ပါးဖြစ်မယ်ရှင်ပြန်34ပါးဒီထက်မဖြစ်နိုင်မဟုတ်ဘူးပထမဆုံးတမ္မာဝါစာဆိုရင်34ပါးဖြစ်သွားပြီဒါကပါဇက်နဲ့ပတ်သက်ပြီးမှန်တာပြောနေရင်34ပါးဒီတိုင်းပဲတမ္မာကမ္မန္တတမ္မာဝါစာမဟုတ်တော့ဘူးနော်တမ္မာကမ္မန္တတပါးထက်မယ်သူလည်း34ပဲ33တော့တပါးထက်တာဟုတ်34ပဲရှင်မယားကရုဏာမုဒိတာတူတူထက်လို့မရဘူးလားမရဘူးဝိရိယနဲ့ကရုဏာမုဒိတာတူတူမှမဖြစ်တာရှောင်တာနဲ့ဆောင်တာတူတူမဖြစ်ဘူးတစ်ခုမှတစ်ခုဖြစ်တာကိုဒါဆိုရင်တမ္မာဇေဝဆိုရင်34ပဲကရုဏာလည်း34မုဒိတာလည်း34အဲ့ဒီ34အားလုံးတပြိုင်တည်းဖြစ်လို့38ဖြစ်သွားတာဒီဘောပေါ်လာမသိဘူးဖြစ်ရင်တစ်ခုစီပဲဖြစ်တာနော်ဒါမဲ့ပရမကမှန်တာပြောလိုက်တယ်အဲ့ဒီချိန်မှာ34ပါးဖြစ်သွားပြီသူကတမ္မာဝါစာ
ရှင်ကြိုက်တာပဲဖြစ်ဘာဖြစ်ဖြစ်ဩမဖြစ်ဘူးမရိုက်ဘူးတမ္မာကမ္မတဖြစ်သွားပြီဒါလည်း34ပါပဲပြီးတော့မှားတဲ့ဟာတွေမတူဘူးနော်အခုကတော့နည်းနည်းခင့်မိလာပြီဗမာတွေကစာဈေးကနေပြီးတော့ပန်တုကူသားခေါ်မှာပေါ့နော်ကိုယ်တိုင်တတ်တာမဟုတ်ဘူးသူများတတ်တာဝယ်ပြီးတော့ကတ်တာမျိုးအရင်ရဆိုရင်သူများတတ်တာဟောတာတော့မှာတဲ့အခါမှာမတူဘူးလေတပ်ပြီးမှစားတဲ့ပုံကိုယ်ရှိတယ်တပ်ပြီးမှရောင်းတဲ့ပုံကိုယ်ရှိတယ်အဲ့ဒီပုံကိုယ်တွေရောင်းတာကိုဝယ်ပြီးလှူမယ်ဆိုရင်တမ္မာဇီဝမဖြစ်ဘူးကုသိုလ်ဖြစ်တယ်33ပါးဖြစ်တာဒါရမအာနာတို့ဉာဏတပြုတ်ထက်ထားလို့ကုသိုလ်ဖြစ်တယ်ကုသိုလ်မဖြစ်ဘူးဖြစ်တယ်ဒါပေမဲ့ကုသိုလ်မတိုးဘူးကြည့်ဒါဆိုရင်တို့တမ္မာဝါစာအမှန်တရားမပြောနဲ့ရှော့ပြောနေရင်ကျော်သွားပြီ33ပါးတော့ဟုတ်တယ်တမ္မာဝါစာမဟုတ်ဘူးကုသိုလ်တိုးမလာဘူးဒါကြောင့်မို့တမ္မာဝါစာတစ်ခုတိုးမယ်34တမ္မာကမ္မတာတစ်ခုတိုးမယ်34တမ္မာဇောတစ်ခုတိုးမယ်34ဒါဆိုရင်34တာပြောတာဝိရိတတော်မှဖြစ်သွားပြီအစင်မပြတဲ့ပုံကိုယ်တွေအချိုးမပြတဲ့ပုံကိုယ်တွေကြည့်ရင်တွေ့တဲ့အခါမှာသနာရင်34ပြီးတော့စားတော့နေတာကိုကြည့်ပြီးတော့ဝမ်းသာရင်34ရှင်ဘာမှမပြီးတော့ဘူးလားဟမ်ကြည့်လိုက်မယ်ကြည့်တာ38ပါတပါးစရာတကားစစ်တဲ့9ပါပကင်းစစ်တဲ့6ပါပကိမှာရှော့လို့မရဘူးဘာဖြစ်လို့သောမနတာဖြစ်နေလို့ရှော့လို့မရဘူးဒါလည်းပဲစွန့်ရင်တစ်ခုပဲဒီသောမနတာပါရင်ပီတိဖြစ်တာမို့လို့ကုသိုလ်လောက်တဲ့အခါမှာပီတိဖြစ်ခဲ့ရင်ကုသိုလ်ပြန်အကျိုးပေးတဲ့အခါမှာကျင့်ရမယ်ပျော်ရွှင်ရမယ်ဒါတစ်ခုပြီးတော့19 3 2 သောမနတာစစ်တဲ့19ပါပြီးတော့ဝိရိယ3ပါအပညာ2ပါပြန်1ပါပေါင်း38ပါဖြစ်တယ်ဒါတစ်ကဘာလုံးမှာကုသိုလ်လောက်တဲ့ပုဂ္ဂိုလ်တွေပေါင်းလိုက်ပြီး38ပါကိုတယောက်တည်း38ပါဖြစ်ခြင်းစကားပြောတဲ့အခါမှာမှန်တာပြောပြလိုက်ပြီးတော့သမကမ္မတာတတ်တာဖြစ်တာကိုယ်တော်ဝတ်တာမလုပ်ရဘူးကိုယ်ွယ်ပြီးမလုပ်ရဘူးအောက်မှာရှိတယ်အဖြစ်တော့ဘူးကုသိုလ်တော့ဖြစ်တယ်ကုသိုလ်မတိုးဘူးပြီးတော့ဘုနာဒီနာသွားနေချုံမပြတဲ့ပုံကိုယ်တွေ့မယ်ဆင်းရဲမှာချုံမပြတာမဟုတ်လေချမ်းသာပြီးမစားတတ်စိတ်မကမ်းမစားနဲ့ချုံမပြတာပဲလေတနာလာကရုဏာပြင်မယ်ဒီလိုနဲ့လက်လျှောက်သွားရင်လည်းအိုးစောက်နေတာပလုတ်ပလောင်းနဲ့အာပါစားနေတယ်ဝမ်းသာလိုက်စားတော့မျိုးဆိုတာတော့မထင်နဲ့နော်မျိုးဆိုတာထက်ရင်မူရိတာမဖြစ်တော့ဘူးအမလေးမျိုးဆိုးနေလိုက်တာဘာမလို့လဲအဲ့ဒါမူရိတာမဖြစ်ဘူးဝမ်းသာပြရတဲ့ကျင်းနာပြီးကောင်းလိုက်တာဒါဆိုရင်ဖြစ်ပုံကတစ်ခုနဲ့တစ်ခုမတူဘူးဒါကစကားပြောတဲ့အချိန်ဒါကတတ်တာဖြတ်တာခိုးတာဝက်တာကံမျိုးဆိုတာရှောင်ကျင်တဲ့ချိန်ဒါကစီဝိုင်းနဲ့ပတ်သက်ပြီးရှောင်ကျင်တဲ့ချိန်ဒါကကရုဏာဖြစ်တဲ့ချိန်ဒါကမုဒိတာဖြစ်တဲ့ချိန်မတူဘူးတစ်ခုစီဒါ33ပါတော့အမြဲတမ်းပါနေမှာပေါ့တမ္မာဝါစာတမ္မကမ္မလတမ္မာဇီဝကရုဏာမုဒိတာ5ပါးပြန်ထည့်တယ်38ပါပြန်ဖြစ်မှာပေါ့အဲ့တော့38ပါတကယ်နဲ့ဖြစ်တာတော့မဟုတ်ဘူးလေ38ပါကတစ်ခုစီဖြစ်တာဒါကြောင့်မို့အများဆုံးကအနည်းဆုံးက33တပြိုင်နဲ့34တစ်ခုစီပဲဖြစ်တာတန်းစီပြီးမဖြစ်ဘူးဒါကြောင့်သူ့ကိုတပြိုင်နဲ့လို့သုံးတာတပြိုင်နဲ့က9ခါရှိတယ်9ခါဖြစ်မှာပေါ့ဒီမှာ9လုံးရှိတာဟုတ်ဝိရိဒီလည်းပဲ3ပါးစလုံးဦးဇင်းတို့မှာတန်းစီပြီးမဖြစ်ဘူးတစ်ခုစီပဲဖြစ်တယ်အပမညာလည်း2ပါးစလုံးတန်းစီမဖြစ်ဘူးတစ်ခုစီပဲဖြစ်တယ်တစ်ခုစီပဲဖြစ်ရင်33နဲ့တစ်ခုစီထက်ပေါ့ဗျာတမ္မာဝါစာတမ္မာဝါဒတမ္မာဇီဝပြီးရင်ကရုဏာမုဒိတာတစ်ခုစီထက်လိုက်အဲ့ဒါတပြိုင်နဲ့ခေါ်တယ်သူကဒါဆိုစင်တို့ကုသိုလ်လုပ်ပြီဆိုဒီနေ့နေရာမှာတော့မရဘူးလိုက်ကြည့်နေရမယ်အစင်မပြေတာတွေ့မယ်အစင်ပြေတာတွေ့မယ်အစင်မပြေတဲ့ခါမှာဘယ်လိုစိတ်ထားမလဲကိုချင်းစားတဲ့စိတ်ကိုထားခိုင်းတာနာမကုသိုလ်တိုးတာဒါဆိုရင်သမဏတာကညာနာတဲ့အတိတ်ခရီးကကုသိုလ်တစ်ခုလုပ်တဲ့ခါမှာပေါ့နော်ဦးဇင်းတို့အတွေ့အကြုံများရှိဖို့လို့လေစာအတွေ့အကြုံရောဘဝအတွေ့အကြုံရောလူဆိုတာစိတ်ကံရှိခြင်းမှရှိတာကုသိုလ်လုပ်တဲ့ချိန်မှာစိတ်ကံမရှိတဲ့ပုဂ္ဂိုလ်တွေ့တဲ့ခါမှာမကျင်မနာမဖြစ်နဲ့ကျင့်တတ်ပြီလားအဲ့ဒီကျင့်တတ်တာကိုချင်းစာတာပြောတာပြီးတော့နောက်တစ်ခုစိမဲ့ကမ်းမဲ့စားတာမှန်ပြီမဲ့အားပါစားရင်မတူနော်စိမဲ့ကမ်းမဲ့စားတာတွေးတဲ့ခါမှာနားလဲတာကကရုဏာစားတာအားပါစားတာကိုကြည့်ပြီးတော့ဝမ်းသာရင်မုဒိတာ
ဟုတ်ပြီနော်ဒါဆိုရင်စတိကတခုနဲ့တခုမတူဘူးအားလုံးဥစဉ်မှာဖြစ်နိုင်တယ်တပြိုင်တည်းတော့မဟုတ်တခုတည်းမဟုတ်ဘူးတလုံးစီဖြစ်တာဒါဆိုရင်စကားပြောတဲ့အချိန်မှာစကားပြောမှဆိုရင်တတိထားတော့မှန်တာပဲပြောရှင်းလေးရမှန်တာပဲပြောစီပွားလုပ်တဲ့အခါမှာမမရွေးမလုပ်ခဲ့နဲ့အဲ့ဒီမရင်လုပ်တဲ့ခက်မှာဆိုရင်မိစ္ဆာစီပွားပါလာရင်တမာစီပွားမဖြစ်တော့ဘူးခိုးဆိုလူနဲ့ကဆိုရင်တမကမ္မတမဖြစ်တော့ဘူးနော်38ပါးဆိုပေမဲ့တကယ်ဖြစ်တာက33ပါးတဲ့နော်ဒါအနည်းဆုံး38ပါးဖြစ်တယ်ဆိုတာဒီလိုဖြစ်ပုံ5ခုထပ်ပေါင်းတာမို့လို့38ပါးဖြစ်တာဒါပေမဲ့ဖြစ်ပုံက5ခုပေါင်းတာမှမယ်ဖြစ်တာတစ်ခုစီဖြစ်တာအဲ့ဒါ34ကျမထင်တယ်နော်ဒါဆိုရင်ကုသိုလ်လုပ်ပြီးဆိုရင်ဂရုစိုက်ပါအဲ့ကြောင့်ကုသိုလ်လုပ်တဲ့အခါမှာပေါ့နော်အာရုံစိုက်ပါကုသိုလ်ပဲအာရုံစိုက်ဘာလို့ဆိုတော့တခြားကိုအာရုံစိုက်တာနဲ့စိတ်ကပြောင်းသွားတာလေဒီစိတ်ပဲဖြစ်နေတာမှဒီစိတ်လေးဖြစ်တာတကယ်လို့ပေါ့နော်သမဏတတာကိုညာနာတပြအာသင်္ခါရိကနေရာမှာသမဏတတာကိုဒေတိကတတပြအာသင်္ခါရိကလာဘယ်လိုလုပ်မလဲပထမတော့ကုသိုလ်စိတ်နဲ့ပဲကိုချစ်တဲ့တကယ်ချင်းဟာဆိုတာနဲ့သမဏတတာကိုဒေတိကတတပြအာသင်္ခါရိကဖြစ်သွားတာဒီစိတ်လေးမဖြစ်တော့ဘူးဒါကြောင့်မို့ဂရုစိုက်ခိုင်းတာစကားဆိုရင်လိုအပ်မှပြောအလုပ်ကိုလုပ်တင်တာလုပ်စီဝါရမှန်မှန်ကန်ကန်လုပ်ခဲ့လူတွေမှာအနေမျက်ရှိတယ်နေရင်ကိုချင်းစားမြင်ရင်ဝမ်းသာပုံစံတစ်ခုမှမတူပါဘူးเนาะရမယ်เนาะဒါဆိုရင်ဝိရိယ3ပါးနဲ့အပ္ပမညာ2ပါးဖြုတ်လို့ရပါတယ်။ဘာကြောင့်ဖြုတ်တာလဲဆိုရင်သူဒီနာနာဂရာစီလူတိုင်းမှာဖြစ်လို့ပါဖြစ်ပြီဆိုရင်လည်းပဲတစ်ခုစီပဲဖြစ်တယ်ပေါင်းပြီးမဖြစ်ပါဘူးเนาะဒါဆိုရင်38 33 34 34က4ခါပေါ့34ဟော34က5ခါပါဒါကဝါစာဒါကမ္မန္တဒါအာဇီဝဒါကရုဏာဒါမုဒိတာဒီတော့ကဝိအတိဒီနေ့ကအပ္ပမညာအာယုံမတူဘူးဖြစ်ပေါ်မတူဘူးဒါကြောင့်မို့ဖြစ်နေအောင်ကြိုးစားရတယ်ကရုဏာဖြစ်လိုက်မုဒိတာဖြစ်လိုက်ကရုဏာဖြစ်လိုက်မုဒိတာဖြစ်လိုက်စကားပြောရင်တမောစာဖြစ်လိုက်တကယ်နဲ့ဖြစ်တာမဟုတ်ဘူးနော်တစ်ခုချင်းဖြစ်နေတာဒါကြောင့်ဖြစ်နေအောင်ကြိုးစားရတယ်အဲ့ဒါဆိုကုသိုလ်ကတိုးသွားတာပေါ့တိုးမှာပေါ့မကြွလား38ပါးနဲ့တိုးတာကဘာဖြစ်လို့တိုးတာလဲဒီမဲ့ရှောင်းတယ်ရှိတော့ရှောင်းတယ်ဆောင်းတယ်ရှိတော့ဆောင်းလို့တိုးတာလေကုသိုလ်လုံးနေလို့တိုးတာမဟုတ်ဘူးကြည့်လောက်တာပေါ့စကားကိုဖြစ်ကြတဲ့ဆက်ပြောနေမှဆိုရင်ရော့သွားပြီလေဗျာမဟုတ်တာလောက်ထားမှဆိုရော့သွားပြီကိုချင်းစားတရားလည်းမရှိဘူးဝမ်းသာမှလည်းမသိဘူးလေသွားပြီဒါပေမဲ့တော်တော်များများဒါရင်မဖြစ်ဘူးကိုချစ်တဲ့လူတွေစားတာကိုပဲဝန်တာတာမျိုးအဲ့ဒီဝန်တာတာမုဒိတာဖြစ်တယ်လို့ထင်တာမဟုတ်ဘူးသောမနာတာဖြစ်နေတာကိုသားတရားကိုချစ်တဲ့ထမင်းကိုစားတဲ့အခါမှာအပါစာမုဒိချစ်မုဒိတာဖြစ်တယ်မထင်နဲ့သောမနာတာဖြစ်နေတာဒါကြောင့်မို့ကိုကကုသိုလ်ပဲပြန်ပြောင်းတယ်စိတ်ကိုပြောင်းရတယ်ချစ်တဲ့စိတ်နဲ့ဝန်တာတာနဲ့ကုသိုလ်လို့ဝန်တာတာတူမှမတူလားကိုသားတရားအပါစာကိုယောက်ျားတရားအပါစာကိုမိမတရားအပါစာကြည့်တဲ့ကံမလို့ကုသိုလ်စိတ်ဖြစ်မှာတော့ကုသိုလ်စိတ်မဖြစ်ရင်ကုသိုလ်စိတ်လည်းမဖြစ်ဘူးဖြစ်တာအကုသိုလ်စိတ်ဖြစ်တာပေါ့ဘာဖြစ်မှာလဲချစ်တာကိုမတိငါသားကောင်းလိုက်မတိစားဝန်တာလေအမေဆိုရဲဂျုံကြီးကချက်တာလည်းသူပဲကျွေးတာလည်းသူပဲပြီးရင်အိုးစရာလည်းသူပဲပကံတော့တယ်သူပဲအကုန်လုံးအဲ့ဒါခြေနဲ့နေတာအဲ့ဒါမုဒိတာထင်တာမဟုတ်ဘူးသောမနတမုဒိတာနဲ့တူတယ်လေဝန်တာနဲ့တူတာကိုကောင်းတာကိုလောက်တဲ့ချိန်မှာကောင်းတာကိုတွေ့လို့ဝန်တာမှာမကောင်းတာတွေ့သူကခိုးလို့ရသွားပြီကောင်းလိုက်တာမုဒိတာဖြစ်မှာတော့ကျန်ဖန်နော်ဒါကြောင့်မို့ကုသိုလ်နဲ့အကုသိုလ်ကွဲမှာနှုတ်လို့ဆိုကုသိုလ်နဲ့အကုသိုလ်ရောနေရောအဲ့ဒါစဉ်းစားကြည့်ဦးဇင်းတို့ကကိုချစ်တဲ့ပုဂ္ဂိုလ်စားတာကိုပဲကိုကစိတ်ထဲမှာကျေနပ်တာများတယ်လေမချစ်တဲ့ပုဂ္ဂိုလ်စားတာကိုကျေနပ်လို့မရဘူးလားကိုလူတဲ့အစာကိုစားတာပဲလေ
အဲ့တော့မဟုတ်ဘူးမှတည်ချင်းဆိုအကြောင်းညာအာမနာရှာမယ်လို့သဲတဲ့အာဟုတို့ဖြစ်သေးတယ်ဒီချိန်မှာကုသိုလ်စိတ်မရှိတော့အာဟုတို့စိတ်ဖြစ်သွားတာဒါဆိုရင်ဒီစိတ်အမြဲတမ်းဖြစ်ပြီးတော့ဒီစိတ်အမြဲတမ်းဖြစ်အောင်ဆိုရင်ခရုစိုက်ရတယ်ဒီကတော့တတိပါပဲတတိထားတတိကိုထားဆိုတာသဘောတင်ခဲ့ပြောမို့ကိုနဲ့မကွာကတ်ထားတာပြောတာငါအခုတို့ဖြစ်ကလို့မရငါအခုတို့ဖြစ်လို့မရဘူးအဲ့ဒါရှင်ပြရဲ့ကုသိုလ်လုပ်နေတော့ပါဩကြံ့ကြံ့ဖန်ဖန်ကုသိုလ်နဲ့အခုတို့ဖြစ်နေမှာပေါ့ဒါကြောင့်မို့လူအများနဲ့ဆက်ဆံတဲ့ခါမှာဒီလိုကြည့်ဘုရိတိတွေဂရုနဲ့အပတ်မညာလာတာဒါရကိုကိုနေလို့ဖြစ်တာမဟုတ်ဘူးအဲ့ကုသိုလ်ဆိုတာသူများနဲ့ဆက်ဆံနေတာကိုရီးယားတွေနေလို့ကုသိုလ်ဖြစ်တာမှမဟုတ်တာဒါဆိုရှင်ပြတရားမှတ်တာကြတော့ဘလို့အဲ့လိုကြံ့ကြံ့ဖန်ကတ်အောင်မှာတရားမှတ်ရင်အာယုံကိုဖယ်နေရတာရူပံတတ္တကန္တရတ္တဖောတ္တပါယုံပြီးတော့တွေးခဲ့တဲ့အာယုံကိုပြန်ဖယ်နေရတာဒါလည်းပဲတယောက်တည်းမဟုတ်ဘူးလေအာယုံနဲ့လေလူလည်းဒီတိုင်းပဲဒီမကြီးသမဝါစာလူနဲ့တွေ့တဲ့ခါမှာစကားပြောရတာကိုသမ္မာကမ္မန္တတရားလူနဲ့တွေ့တဲ့ခါမှာရှောင်ကျဉ်တာလေသမ္မာဇေဝစိဝလုပ်တဲ့ခါမှာရှောင်ကျဉ်တာမျိုးကရုဏာဆိုတဲ့အစင်မပြေတဲ့ပုံကိုတွေ့မှာမုဒိတာဆိုတဲ့အစင်ပြေတဲ့ပုံကိုတွေ့မှာဒါကြောင့်မို့အစင်မပြေတဲ့ပုံကိုတွေအစင်ပြေတဲ့ပုံကိုတွေရှိနေတာကိုကိုယ့်အတွက်ကိုယ်တို့ဖြစ်စေတာပဲဒါပေမဲ့သူတို့ဆင်းရဲပါစေပြောတာမဟုတ်ဘူးသူတို့ဆင်းရဲနေတာကိုကြည့်ပြီးတော့ကိုယ့်တို့ဖြစ်တာဒီတိုင်းပဲလိန်တဲ့ပုဂ္ဂိုလ်ရှိတာကိုကိုမှန်မှန်ကန်ပြောစီတာပဲသမ္မာဝါစာအဲကြောင့်သူလိန်တာကိုကိုပြင်ခဏပြုလို့ပဲငါတော့လိန်တယ်ကွာမင်းတော့မှန်တာပြောမဟုတ်တာလုပ်တဲ့ပုဂ္ဂိုလ်ရှိတယ်လေတတ်ဖြတ်နေတဲ့ပုဂ္ဂိုလ်ရှိတယ်ဝါသနာရအဲ့ဒီဟာမျိုးငါမလုပ်တာကွာဝန်သားစရာဒါကြောင့်မို့မကောင်းတဲ့ပုဂ္ဂိုလ်များလေကောင်းတဲ့ကောင်ကတက်လေလူစုများလို့လူကောင်းဆိုပေါ်တာပေါ့မဲနေတဲ့မှာအဖြူစက်လေးတစ်စက်ရှိကြည့်လေအဖြူပြတဲ့ဆိုအခုထင်းနေရပဲလေအဖြူပေါ်မှာမှအဆက်လက်ချလို့ထင်းလာတာပေါ့အဖြူသက်သက်ဆိုရင်မထင်းရှားဘူးဟောဒီတိုင်းပဲတဲ့မကောင်းတဲ့လူများတာကကိုအတွက်ကောင်းစေတဲ့အကြောင်းတစ်ခုတဲ့ကိုကောင်းလိုက်တော့ဘာဖြစ်လဲသူများတပူတာသွားတာပေါ့နော်ဒါဆိုရင်ရှောင်းတဲ့ထဲမှာကြည့်လိုက်သမ္မာဝါစာမုဒ္ဒဝါဒမပြောနဲ့မှန်တာပြောခဲ့တဲ့ပုဂ္ဂိုလ်ကကုသိုလ်တဲ့ချိန်မှာပြောခဲ့ရင်စီဝါကြီးဝါရေးအောင်မြင်တဲ့ခါမှာဘယ်တော့အပြောမခံအောင်အလေလည်းမခံရဘူးတချို့ချမ်းသာတယ်လေအလေခံတယ်တချို့ကျတော့ပြောခံတယ်အလကားပါဖားလို့ရတာပါအဲ့ဒါချမ်းမို့ပိသုနာဝါစာပြောခဲ့လို့သူများတင့်ပြောခဲ့လို့ချမ်းသာတဲ့အစက္ကန့်ဆိုခံတာရှိတယ်ဒါကြတော့တန်ဖတ်ပလာပပြောဟိုဖရုဒဝါစာပြောခဲ့လို့မတူဘူးရောဒါကြောင့်ကံတွေကတစ်ခုနဲ့တစ်ခုမတူအောင်မလို့ပြေစုံအောင်လုပ်ပါပြေစုံအောင်လုပ်ပါဝိရိတေလည်းပါမယ်ပြီးတော့အပမညာနဲ့ပါမယ်ဒါမှကုသိုလ်ကပြည့်စုံတာဒါကြောင့်မို့စမ်းကြည့်နေတာပေါ့နော်ဒီလိုပြေးမှတင်နေရင်ပြီးတော့ဆင်းရဲတဲ့ဒီပမာဏကျူးပေါ့နော်အဲ့ဒီရက်ွက်တွေကိုတစ်ချက်လောက်သွားပြီး disable person နဲ့နေတဲ့နေရာတွေသွားကိုယ့်စိတ်ကိုပြန်ဆန်းပြီးတော့ချမ်းသာတဲ့ပုဂ္ဂိုလ်ခေါ်တော့ခါကျွေးအဲ့ဒီအချိန်မှာဖြစ်တဲ့စိတ်ပြီးတော့တာမွဲတဲ့ပုဂ္ဂိုလ်ကျွေးတဲ့အချိန်မှာဖြစ်တဲ့စိတ်ကိုနည်းနည်းလေး compare လုပ်ကြည့်စိတ်ကတပြင်းကြီးသွားတာမဟုတ်ဘူးအနည်းမြင့်အမြဲတမ်းဖြစ်နေတာဒါကြောင့်ကိုကနေပြီးတော့ကြုံလာတဲ့အာယုံပေါ်မှာအကောင်ဆုံးထားနိုင်အောင်ကြိုးစားဒါအာယုံကကိုယ်ပြန်ပြီးတော့ပြင်ပေးသွားတာပဲလေအဲကြောင့်စိတ်ထတတ်ဖို့လိုအပ်တယ်သာစိတ်တ preordinate စိတ်ကိုဖြူစင်အောင်ထားစိတ်တွေကမငြင်းပြီဆိုရင်အကုသိုလ်ဖြစ်လာတာကိုနော်အဲဒါကြောင့်ကုသိုလ်ပဲလုပ်ပါကုသိုလ်စိတ်တွေဖြစ်တယ်ကုသိုလ်စိတ်ဖြစ်တယ်အဲဒါကုသိုလ်ကြိုးပေးမှာပေါ့ခဲ့တယ်ပြကုသိုလ်နာကုသိုလ်မကွဲတော့လဲရေတန်းကြားနေရတာခုစူညမ်းနေတာပဲအော်ကိုဘေးပြီးမြဲကိုဘေးပြီးသွားမြဲသူတို့ထင်နေလားမသိဘူးစိတ်နှခါထိုးတာနဲ့ကိုဘေးမကူတော့မြဲထင်နေလားမသိဘူးအိုးဒီနေ့ကြားနေရဘယ်လောက်မှန်းကျင်နော်ဦးဇင်းတို့အကြောင်းကပြည်လန်းနဲ့ဆိုရင်2 မိုင်နဲ့2 ဖာလုံးဝေးတယ်ဒီလောက်ဝေးတဲ့နေရာတောင်ကြားတယ်ဒါကုသိုလ်လို့ထင်ပါသလားဆုတောင်းဘာတော့မှဖြစ်ဘူးဘလို့သမ္မာဝါစာဖြစ်မှာတော့ဒီလောက်ဆူညံနေတာရောစကားပြောတယ်ပေါ်ကြီးကြလောမှာဘလို့ပြောခက်တော့ခက်တယ်ဒါကြောင့်မို့ဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုပို့ပြီးတော့ဂရုစိုက်တဲ့အတိတ်ကကံမကောင်းတဲ့ဒီဘဝမှာဆင်းရဲတယ်ဒါပေမဲ့နောက်ဘဝကျချမ်းသာခြင်းလို့တဲ့လှုပ်လိုက်တာတလွဲကြီးပါမထင်လို့လားဟုတ်ကိုကရောတူပဲဒီပုတ်ထဲမှာနေတဲ့ဒီဘဲကတော့ဒီလိုပဲထွက်လာမှာပဲ
ဒါကြောင့်မို့ပြင်ပါလို့ပြောတာကောင်းတဲ့အကျိုးလူကျင်တော့တပိုင်းသေးနေရောကောင်းတဲ့အကြောင်းကြတော့မလုပ်ဘူးဒါကောင်းတဲ့အကြောင်းတွေကောင်းတဲ့အကြောင်းကိုလုပ်ထားမှာကောင်းတဲ့အကျိုးပေးမှာပေါ့သွားပြောချင်လိုက်တာဘယ်လိုပြောမှလဲဗျာကထိန်ကာလလေမင်းဗုဒ္ဓဘာသာမဟုတ်ဘူးလားပြောမှာပေါ့ဗုဒ္ဓဝါဒကိုယုံကြည်တဲ့ပုဂ္ဂိုလ်မျိုးလို့ပြောပေးတာပေါ့စူညံနေတဲ့ခါမှာစိတ်ချကိုယ်သူဖြစ်တဲ့ချက်နည်းနည်းလေးပါလေးပဲဖြစ်မှာအခုသူဖြစ်တဲ့ချက်များတယ်အခုဖြစ်အောင်ကိုယ်သူဖြစ်တဲ့ချိန်မှတောင်မှနော်အကုန်မဖြစ်ဘူးတဲ့စကားပြောတဲ့ချိန်အလုပ်လုပ်တဲ့ချိန်ဘဝရှင်သန်တဲ့ချိန်သနာတဲ့ချိန်ဝမ်းသာတဲ့ချိန်တူမှမတူပဲနေအဲ့ဆိုဘာလို့မှလဲအကုန်လုံးကိုတပြိုင်တည်းဖြစ်ဖို့ဆိုရင်မြင့်တက်ဖို့လိုအပ်တယ်ဒါတော့ကိုယ်သူစိတ်နဲ့ကြည်နေမှနော်ကိုယ်သူစိတ်နဲ့ကြည်နေမှကိုယ်သူဖြစ်မှဒါကိုယ်သူစိတ်အခုသူစိတ်နဲ့ကြည်ဘလို့ကိုယ်သူဖြစ်လာမှလဲအဲ့ဒါကိုလူတွေကထင်တာကိုယ်သူဖြစ်နေတယ်ထင်တာမဟုတ်ဘူးအလောက်ကကိုယ်သူအလောက်ပဲဖြစ်တာကအကုသိုလ်စိတ်မတူပါဘူးအကျိုးပေးတာကအလောက်ကကျိုးပေးတာမဟုတ်ဘူးအလောက်ကကျိုးပေးတဲ့သူတို့ပစ္စည်းကို special ပြင်ထားမှာပေါ့ပစ္စည်းကကိုယ်အကျိုးပေးတာမဟုတ်ဘူးကိုယ့်ရဲ့စိတ်ကကိုယ်အကျိုးပေးသွားတာဒါကြောင့်နည်းနည်းလုပ်ပြီးမြတ်ရတဲ့ပုဂ္ဂိုလ်နဲ့မြတ်လုပ်ပြီးနည်းနည်းရတဲ့ပုဂ္ဂိုလ်မတူဘူးဘာဖြစ်လို့များတာလဲပစ္စည်းဥစ္စာဆိုတဲ့ဒါနထက်ကိုကုသိုလ်စိတ်ဉာဏ်မြတ်ထက်တော့ကုသိုလ်စိတ်ကတကယ်တော့တစ်ခုတည်းပါပဲသမဏသာကိုညာနာတည်းအတ္တခါတွေကတစ်ခုတည်းပဲဒါပေမဲ့ကုသိုလ်စိတ်တွေများတာကြည့်ပါလား38ပါးဖြစ်တာကစိတ်ကတစ်ပါးတည်းပဲဖြစ်တာလေနှစ်ပါးဖြစ်တာမှမဟုတ်တာအတ္တခါတွေကတစ်ပါးပြီးတော့အတ္တခါတွေကတစ်ပါးဖြစ်တာတစ်ပါးတည်းပဲဒါပေမဲ့နောက်ကလိုက်လာတာက38ပါးလိုက်နိုင်တယ်ဒါပေမဲ့အသိဉာဏ်မပိုင်တမျိုးလာမှာတော့ဒါညာနာတပြုတ်မို့လို့သိတဲ့ပုဂ္ဂိုလ်တောင်မှတဲ့ကိုယ်တော်ရောသွားတတ်တယ်33ပါပဲကျန်တတ်တယ်နည်းနည်းသိမှ34တူလာတာပါတဲ့ဟုတ်ပြီနော်ဒါကြောင့်မို့ဒီဘဝတစ်ခါပဲကိုယ်တော်ကိုလေအာရပါရကြည်ကြည်နဲ့နဲ့သိကြလှုပ်သွားလိုက်မထလို့စမ်းတော့ရှင်မြအာမခံလို့လားရှင်မြအာမခံတာမဟုတ်ဘူးတရားအာမခံတာတရဏဂုံ3ပါးကိုတောင်မှဘုရားတဆွေလက်ထက်မှာတသက်လုံးကျင့်သုံးခဲ့တဲ့အတွက်တိအသင်ချစ်အပယ်မကြပဲနိဗ္ဗာန်ကိုရောက်သေးတာပဲကိုယ်တို့ကိုလို့တဲ့ချိန်မှာကြည့်မလွယ်ဘူးလူတွေကိုစကားပြောရမှာမပြောခြင်းမအဆောင်ပြောရမှာပေါ့ဒါပြောတော့ပြောနေကြတာလေတန်ဖပလာပါတယ်လေဘယ်လိုလုပ်တော့သမောစာဖြစ်မှာတော့နော်ဦးဇင်းတို့စုပြီးတော့တစ်ခါလောက်ရှောက်သွားကြည့်အောင်ဒီကောင်တော့ခိုင်းတာမဟုတ်ပါဘူးချမ်းသာတဲ့ပုဂ္ဂိုလ်တဲ့တစ်ခါလောက်ကြွေးကြည့်စိတ်ကိုထားကြည့်ဦးဇင်းတို့ကိုထင်ကြီးခဲ့တာပေါ့နော်ငါတို့ကလေတရားကိုသင်ပေးနေတဲ့ပုဂ္ဂိုလ်မို့လို့ဒါနလုပ်တဲ့ခါမှာပြင်လှမယ်ထင်တာမဟုတ်ဘူးဗျမခံနိုင်တာအမှန်ပဲဘယ်သွားမှသိလဲဆိုအိန္ဒိယနိုင်ငံသွားမှသိတာအိန္ဒိယနိုင်ငံကလေကားပေါ်ကဆင်းပြီးဆိုတာလေဦးဇင်းတို့ကကရုဏာမပေါ်ဘူးဘယ်ကလာကရုဏာပေါ်မှာတော့အစင်မပြေလို့သူတို့တောင်းစားတာလေအစားတော့ပေးခြင်းတလို့အားတော့ပါလိမ့်နဲ့ပြီးတော့ဝိုင်းလူတာလေနောက်ဆုံးစားစရာပြည့်ရောက်ပါတယ်အကမခံရတော့ဘူးမခံနိုင်သေးဘူးဒါမှန်နေပြောတာအေးပေါ့လေဒီတရားနာတဲ့ပုဂ္ဂိုလ်တွေသင်တဲ့ပုဂ္ဂိုလ်တော့ခံနိုင်ရှိတော့မပြောတတ်ဘူးဘူးကျွန်တော်မရဘူးဒါကြောင့်ရွေးပြီးလှူနေရတော့မယ်မရွေးလှူဖို့မလွယ်ဘူးကရုဏာဆိုတာပြောသလားမလွယ်ဘူးမုဒိတာဘလို့တော့ပုံမှာလဲကိုကကြက်ပြတာမလီတော်သေးရဲ့မာနမကတ်တော့ဘူးဘလို့မုဒိတာဖြစ်မှာတော့မလွယ်ပါဘူးဒါကြောင့်မကောင်းတဲ့လူနဲ့တွေးလေးကောင်းအောင်ကြိုးစားလေးပဲမလွယ်တာတော့အမှန်ပဲမလွယ်တော့အမှန်ပဲပမာနိုင်ငံမှာတော့ဗျာအလူခံတဲ့ပုဂ္ဂိုလ်တွေကပေးတာပဲယူတာကိုကောင်းတယ်ထင်တာပေါ့အိန္ဒိယမမြောက်ဘူးလူတာတော့စမ်းကြည့်ကိုကောင်းလာပြီထင်ဒါကြောင့်ကောင်းတဲ့ပတ်ဝန်းကျင်မှာနေတော့ကောင်းနေတာပါအိန္ဒိယနိုင်ငံမှာလူရများတာကိုဗျဆင်းလာတယ်တော်တော်ဆင်းရဲပုံရတယ်ဆိုပါစို့ဗျမြတ်စွာဘုရားတရားကြည့်ခဲ့တယ်ဒုက္ခစရိယတောင်တက်လာကြည့်လိုက်တလန်းလုံးတောင်ချီကနေပြီးတော့တောင်ဘော်ထိတောင်းတာအမလေးတရားကောင်းတယ်ဆိုကရုဏာရှိတယ်ဆိုမုဒိတာရှိတယ်ဆိုဆုတောင်းအဖြစ်ဘူးဒါကြောင့်ဥစ္စာကလက်ချင်းယူရတယ်အဲ့ဒီအာယုံရှောင်လို့မရဘူးကောင်းတဲ့လူတွေနဲ့ပဲတွေ့လို့ကျွေးမွေးတဲ့အခါမှာကိုစိတ်ကောင်းရှိတယ်ထင်တာမဟုတ်ပါဘူးကရုဏာပေါ်အောက်ဆင်းကြည့်ရတယ်မယုံရင်လေပမာဏကျွတ်ရက်ကိုသွားကြွေးကြည့်
မလို့ရင်ကံကောင်းဒါအပြစ်ပြောတာမဟုတ်ဘူးနော်သူတို့ရဲ့လိုအပ်ချက်ကိုသူတို့လွင်တော့အလှရှင်လူမှာပဲလေတောင်းမှာပဲလေဟောအမဟိုလေးပေးပါလားလူပါလို့ငါပေးတာယူအဲ့ဒါမျိုးကိုမရဘူးခင်ဗျမရပါဘူးဦးဇင်းတို့လည်းပဲဗမာနိုင်ငံမှာနေတော့လေကိုဟုတ်ထင်လားပြီအိန္ဒိယနိုင်ငံသွားတယ်ဒီတက်ပြန်လာလို့ပြောတတ်ပေါ့အလှခံပို့ကိုများနဲ့တွေ့တော့အလှခံကျန်းတဲ့ပို့ကိုနဲ့တွေ့ကြည့်ခန္ဓာမရှိဘူးဒီလိုလေးဒီတိုင်းပဲတကယ်ကျန်းနဲ့မလှခံတယ်လို့လှလိုက်တာမလို့ရင်ဘာဖြစ်သွားမလဲပြောကြည့်ပါလားမလို့ဘာဖြစ်တော့လုံးမှာမရပါဘူးဗျာနော်အဲ့ဒါကြောင့်စိတ်ကိုလေ့ကျင့်ပြရတယ်စိတ်ကမလေ့ကျင့်ရဖို့မရဘူးအဓိကလေ့ကျင့်တဲ့အခါမှာပညာပါမှာဒီပြည့်ကျင့်ပါလူတွေကပြောတယ်သိခံပါတယ်မသိနဲ့ဘယ်လိုသွားသိခံပါလားမရဘူးဒါကြောင့်သိအောင်ရင်လို့သိခံတတ်သွားတယ်စကားလည်းမှန်မှန်ပြောတတ်တယ်ဘဝလည်းမှန်မှန်ကန်ဖြတ်တတ်တယ်မဟုတ်တာလည်းမလုပ်တော့ဘူးတော်တိုင်းကိုသနာတတ်လာတယ်တော်တိုင်းကိုနားလည်းပြတတ်တယ်ဒါကသိမှာမသိရင်မရဘူးဖះလောင်းကဟုတ်တာပေါ့သူကသိပြီးဖះစုပန်ခဲ့တာကိုဗျတော်တိုင်းပေါ်မှာသနာတတ်မှာပေါ့ဒါကြောင့်မို့ခါဘောကိုခုံချတဲ့တရိษံကိုသိပါစေဆိုတော့ကျိုးမထုတ်ဘူးလေဦးစင်းလောက်တာဆိုရင်မရဘူးခုံချမှသိတာနဲ့လွှဲပြီးမှာပေါ့ရော့ဆိုတော့ကြသိအေးတာပဲမလုပ်ဘူးလေဩဒါကြောင့်မို့သူတို့ကအသိဉာဏ်ဘာဖြစ်လို့ကုသိုလ်တစ်ခုဖြစ်ဖို့ဆိုရင်သိနေမှရတာမသိရင်ကုသိုလ်ကပျောက်သွားတာကိုဖះတော့ဘယ်လောက်တနာဖို့ကောင်းလဲညောင်တွေကိုဘုဖကန့်ရအောင်အသက်ရှင်စေခြင်းတာလေပထမတော့မေတ္တာပေါ့သူတို့လေးပြခန့်နေတာအောက်မှာစစ်တပ်ရဝိုင်းထားတာကိုတနတ်နေနဲ့သေမအောင်ကြောက်တာပေါ့အဲ့ဒါကြည့်ပြီးတော့တနာမိတာဟိုးတော်တွေသေမအောင်သိကြောက်တာပဲပထမတော့လော့စေခြင်းတာကမေတ္တာပဲရှိတာနောက်တော့တနာသွားတာအဲ့ဒါကြောင့်သူကနေဟိုဘက်ကန်းကူပြီးတော့နွယ်ကိုဖြတ်ခါမချီဒီဘက်ခေါ်ရှင်ပြန်လူတော်မလုပ်တဲ့ကိစ္စကိုတိရစ္ဆာန်လုပ်ပါမလားကိုမလို့မလုပ်တာသူမလို့လုပ်တာပေါ့မတူးလေဒီဘက်ကခေါ်ကန်းဆိုးရင်တော့ခန္ဓာကိုယ်တကူစားလေးကျန်နေတာအဲ့ဒါနဲ့တိတ်ကနေဆွဲပြီးနေတော့မြောက်တွေပြောတယ်လေကုကြတော်တဲ့သေမာကိုကြောက်တယ်ဒါကြောင့်ဖះကမသိအောင်နီးကိုပေးတာသေမာကြောက်လို့မသိအောင်လုပ်အောင်ကိုယ်မဟုတ်မသေးတဲ့တရားကိုမလုပ်နဲ့သေးတဲ့တရားပဲလုပ်မြောက်တွေကူတယ်အဲ့ထမှာကိုကမြောက်တော့ကောင်းရှိသေးတယ်လူတွေပြောပြီးဆိုရင်ဖះလောင်းကဒေဝဒတ်ကိုတားရသိခါချတယ်ပေါ့သူကောင်းရင်တော့မဟုတ်ပါဘူးအခုလည်းပဲကိုနဲ့ဘာမှမဆိုင်ဘူးသူတို့လောက်တာကိုခံရတာပဲလေကျုံနေကဘဲမှမနိုင်ပြောဘဲမှမသွားရဘူးစကားတော့တစ်ကုန်ပြီမသွားရဘူးမနိုင်ပြောတာဘဲမသိဘူးလေရှင်းနေတာပဲလေကိုလူဖြစ်တဲ့ချိန်မှာဒါမျိုးကြုံတယ်ကိုပြန်ပြောတဲ့ကောင်ငါလူဖြစ်တော့ဒီလိုပြောရင်သူ့ကိုယ်သူအမွန်းတင်တာမဟုတ်ပါဘူးသူနဲ့သွားတွေ့တဲ့အချိန်နဲ့ဒီလိုဖြစ်နေလို့ဒီလိုပြောပြတာလူရဖះလောင်းသူ့ကိုယ်သူမဲဒီဝရဘီလီလိုပါလို့ထင်တာမဟုတ်ပါဘူးဒီဝရနဲ့ကဖះလောင်းနဲ့အများနဲ့တွေ့တာမဟုတ်ဘူးဘလို့သွားတွေ့မှာလဲဆက်ချင်ပဲသွားနေရတယ်ဒါပေမဲ့ဘလောက်ပဲသွားတန်တရာခီးဆိုတာနိဗ္ဗာန်ပြောင်းမှုချင်းတကွကွမှာပြန်တွေ့တာပဲလေဝိုင်းတာကိုပြန်တွေ့တဲ့အချိန်တိုင်းမှာလောက်တာကိုဗျအခုလည်းဒီတိုင်းပဲကိုဘလောက်ပဲကောင်းနေကိုမကောင်းအောင်လုပ်တဲ့ပုဂ္ဂိုလ်နောက်သွားတိုင်းကိုအပြစ်ပြောခံရတယ်ဘေးကပြောတာမင်းဟာသနာစရာကောင်းနေတာကွာလာတိုင်းပြောခံတယ်ဟုတ်တယ်လေမကောင်းတဲ့လူတွေတော့တွေ့တာကိုအခုလည်းဒီတိုင်းပဲအပေါ်တက်ပြီးခါပေါ်ခုံချတာလေလုံးပုံကအဲ့လိုကိုသာဆိုရင်လေခုံချမှသိနေတာလေကျိုးလွတ်ပြစ်မှာပေါ့ကိုကလွတ်ပြီလေကိုသိအေးတာပဲဒါကိုစိတ်ဒါကြောင့်မဥစဉ်မှာရှိတယ်ကရုဏာဆိုတာဟန်ဆောင်ကရုဏာတကယ်ကြုံရင်မထားတတ်ဘူးမုဒိယဒီတိုင်းပဲမင်းကိုသားစားတာမလို့ဝန်တာနေတာကိုသားစားတဲ့ပကံကိုသူများလူသွားကြည့်ဒေါသထွက်လာတာမုဒိယမရှိဘူးအဲလေ့ကျင့်ယူရတယ်လူကောင်းတယောက်ဆိုတာငိုရပါမှမဟုတ်တာဗျကျင့်ယူရတာကိုဒါကြောင့်မကောင်းတဲ့အာယုံကြုံနေလေကောင်းအောင်ကြိုးစားဖို့လူလေးပါပဲဒါကြောင့်မကောင်းတာကိုတွေ့ရသည်ကံဆိုးတယ်လို့မထင်နိုင်ပါနဲ့ငါ့ကိုပြင်ပေးတာငါစိတ်ကိုဒီလိုထားခိုင်းတာလို့တွေးလိုက်မှဆိုရင်ဝန်းတောင်တာသေးတယ်မင်းတို့ရုံးမှကြပြောတာတော့မဟုတ်ဘူးနော်သူရုံးမှတာကြည့်တော့ကိုယ်ယူတာပြောတာပါနော်စိတ်ထတအောင်စမ်းကြည့်ပါအဲကြောင့်ကုသိုလ်လုပ်တဲ့ခါမှာဒီညင်လုပ်ဖို့စိတ်မကူနဲ့အောက်ကိုလည်းဆင်းကြည့်အောင်အစင်တက်မရှိပါဘူးဆိုတော့လူတွေသွားလှူကြည့်အောင်
ဒီစိတ်ထားနိုင်မလားဆိုတာမလွယ်ပါဘူးဒါကြောင့်မို့ကိုရှင်းမှာသင်္ကန်းလေးရောပြီးထိုင်တဲ့ပုံကိုပေါ်မှာတော့အကုသို့ဘယ်သူကဖြစ်မှာတော့ဗျဘယ်သူကလူနေလို့လဲဘုန်းကြီးဟာကျွေးတာပဲစားတာကိုဗျပေးတာပဲယူတာလေဘုန်းကြီးပြောကြည့်ပါလားဒကမကြီးသင်္ကန်းကောင်းကောင်းလို့လားဘယ်လောက်တန်လို့လဲမေးရှိပါလားမော်ကြီးမှာနောက်တစ်ခါမပင်းတော့ဟင်းရလည်းငန်းလိုက်တာဒီလိုဟင်းမျိုးတွေ့ရလားဘုန်းကြီးမစားဘူးပြောကြည့်ပါလားဆူတောင်းလေမရဘူးနော်တာသီးခံတဲ့ပုံကိုယ်တွေနဲ့တွေ့လို့ကိုလူကောင်းထင်တာမဟုတ်ပါဘူးဗျာမနေ့အခုပြောနေတာဘုန်းကြီးကြုံလို့ပြောတာဟုတ်ပြီနော်အဲစိတ်ကောင်းထားဖို့မလွယ်ပါဘူးစိတ်ကောင်းထားဖို့မလွယ်ပါဘူးစိတ်ကောင်းထားတဲ့ခါမှလည်းပဲ beautiful သတ်ဆင်လိုက်ပါသတ်ဆင်တဲ့ချမ်းမဟုတ်ဘူးမူသားမပြောဘူးမဟုတ်တာမလုပ်ဘူးဘဝကိုမှန်မှန်ကန်ရှင်းတာဒါသတ်ဆင်ပြစ်တာဒီတိုင်းပဲမြင်တဲ့အခါမှာမကောင်းတဲ့ပုံကိုယ်တွေရင်သနာတက်အောင်ကောင်းတဲ့ပုံကိုယ်တွေရင်ဝန်တာဒါသတ်ဆင်ပြစ်တာဒါ beautify လုပ်ပြစ်တယ်အဲ့ဒါမကောင်းတာမဝင်တော့ဘူးပေါ့နော်အဲကြောင့်ကုသိုလ်လုပ်တိုင်းကုသိုလ်ကိုပြန်စစ်နိုင်အောင်လုပ်ပါပြီးတော့ကုသိုလ်တွေတိုးအောင်ပဲကြိုးစားပါနော်ဒါကြောင့်မတရားချစ်ခင်သူတို့စများအနေနဲ့မိမိတို့ဘဝရှင်းသန်စဉ်ကာလလေးမှာဒါနသီလဘာဝနာကုသိုလ်တရား၃ပါးကိုမှန်ကန်စွာကျင့်ကြံကြကိုပွားများအားထုတ်နိုင်ကြပါစေသီလသမာဓိပညာတရားများကိုလည်းပဲကျင့်ကြံကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒသာသနံစီရံဒိဋ္ဌတုဩဒသာသနံစီရံဒိဋ္ဌတုဩဒသာသနံစီရံဒိဋ္ဌတုသာဓုသာဓုသာဓုနန္ဒတိနန္ဒကိုကြံစိတ်ချနိုင်ကြပါစေ